နေ့သာသနာတော်နေ့2559ခုနှစ်ကောဇာတက္ကရာ1389ခုနှစ်နတ်တော်လပြည့်ကျော်6ရက်ခရစ်နှစ်2016ခုနှစ်သန္တဝရီလတရက်တောက်ကြံနေ့ညပိုင်းချိန်ခါကာလတွင်တမှုခင်တမှုမြို့လောင်းဖျားလန်းစည်းတန်းရဇူယဒနာချောင်းတိတ်ဆင်းရဲသနဓမ္မတလာဓမ္မယုံတွင်၌ပညာရေးဌာနဆရာဆရာမများမှကြီးမှုခြင်းပါသော15ရက်လုပ်ပြီးတရားစခန်းပွဲဤရှိရမြောင်းနေ့ညဝိင္ချင်ကကလာဖြစ်ပါလေဒီနေ့ညဝိင္မှလည်းဒုက္ခရောကောင်းပေါင်းတို့နေရာချင်းမင်းညကမပြီးသေးတဲ့အဆက်ဆွန့်လွတ်နိုင်မှလွတ်လပ်မယ်ဗျာပါလေညာတိန်ညာတိန်မှာ2015ဆိုပြီးတော့ညာတိန်ဖတ်နေကြစာရေးဒီနေ့ညကျတော့2မျိုးကြီးဖြစ်ပေါ်2016အမျော်လင့်ပဲပြုံးခနဲ့နှစ်လဲကူးနိုင်ပြီဆိုရတာပြောတာခုချက်ချင်းပဲကူးပါအနည်းကမှ2015ခုနှစ်2016ဖြစ်ပါချိန်ကာလကဘာမှမကြသေးဘူးဒီနေ့ဒီပါဓမ္မတရားသခါမှကြားဖို့လားတရားပွဲကိုဒီနေ့ကြအောင်ကျင်းပါလေတရားပွဲဆွန့်လွတ်နိုင်မှာလွတ်လပ်မယ်ဆက်ပြီးတော့နားချကြည့်အောင်တနင်္ဂနွေ10မိနစ်လောက်အချိန်အတွင်းမှာသာရင်ချစ်ခင်မြတ်တို့တံမိုးထားပြီးတော့မှလူလာတောင်းတမိချက်တဲ့လွတ်လပ်မှုအဲ့ဒီလွတ်လပ်မှုနဲ့ဆက်ဆက်တဲ့အကြောင်းအရာတော့ခြေဝန်းမှာလွတ်လပ်မှုဆိုရယ်စကလုံးတစ်လုံးကိုဦးဇင်းတို့စတော့ရေးတာအခုရန်ကုန်မှာရိုက်လွတ်လပ်မှုနဲ့ပတ်သက်လို့ဒါမဲ့အခုခေါ်တဲ့အခုတရားဟောကြည့်တဲ့နေရာမှာဒီတရားဟောတဲ့အထက်မှာအဲ့ဒီလွတ်လပ်မှုကတလုံးမပါဘူးအဲ့တော့ထပ်ပြီးတော့ဖြည့်ဆွဲဖို့လူသေးတယ်ဆိုတာမြင်သွားလွတ်လပ်မှုဆိုတဲ့ဟာနဲ့ပတ်သက်လို့စာတော်ရေးတဲ့အထက်မှာဒါမပါသေးတော့အဓိကအချိန်ဓာတ်နေတယ်လို့ဖြစ်နေတာ။ဟောဘုရားလွတ်လပ်မှုနဲ့ပတ်သက်လို့စိတ်ကိုလွတ်လပ်စေမိအတွေ့အမြင်များဆိုပြီးတော့အဲရန်ကုန်မှာအခုရိုက်အဲ့စားဦးစမနောက်တော့တာထက်ဘုရားတော့လောကီရဲ့အဆုံးပြုပုံစိတ်ရဲ့လွတ်လပ်မှုဆင်းဆင်းပြထားတယ်။ဒါနဲ့ပတ်သက်လို့ဒီနေ့ဦးနေညာကဟောကြည့်ပါလွတ်လပ်မှုနဲ့ပတ်သက်လို့မသိမဖြစ်သိရမယ်အရာကြီးပါလားဆိုတာသဘောပေါက်သွားအဘုရားဘုရားရှင်လည်းပဲဒီနေ့တော့မင်းညကပြောခဲ့တယ်လို့ဘုရားဘုရားရှင်ကသာသနာတစ်ခုလုံးရဲ့ဥတီရာဝိမုတ်တိဟောတာလွတ်မြောက်ခြင်းရဲ့အရာတာအဲ့ဒါဟာလွတ်လပ်မှုကိုဥတီထားတာပဲအဲ့ဒီလွတ်လပ်မှုကိုဘာမှလွတ်လပ်သလဲဆိုတာမင်းညကပြောခဲ့ပြီ။ဘုရားပြောရှင်လွတ်လပ်တဲ့နိလန်ကဘဝတည်းကနေဘဝတန်ခါတည်းကနေလွတ်လပ်တယ်။ဘုံတည်းကနေလွတ်လပ်စေခြင်းဘဝတန်ခါကြီးထဲမှာမွေးလိုက်ဦးလိုက်နာလိုက်သေးလိုက်မွေးလိုက်ဦးလိုက်နာလိုက်သေးလိုက်နဲ့ဘဝတန်ခါကျောင်းမှာဆုံဆံမျောနေကြတဲ့တတ္တဝါအများကြီးကိုကရုဏာရှေ့ချပြီးတော့ဘုရားဘုရားရှင်သူ့ကိုယ်တိုင်ကနေပြီးတော့မှနိဗ္ဗာန်တည်းဟူသောဒီကုန်းထက်ကိုတက်လမ်းမဲ့စေရန်ဒီဝင်္ဂရာမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့ခြေတော်ရင်းမှာကလေးကပြဋိဌာန်ယူเสียမလိုပဲနဲ့
အာမယဟန်တော်တပါးအနေအချင်းသာသနာဝင်သင်္ကန်းဖို့ပြီးတော့အထိတ်လျောက်ကျင့်ရုံနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနေတဲ့ဆွမ်းအားရှိတယ်။ဒါပေမဲ့လို့တို့ဗုဒ္ဓလောင်းလျာကနေပြီးတော့မှဩဃလေးပြသန္တရာပင်လေကြောမှာနေမွမျောပါနေကြတဲ့တတ္တဝအများကြီး။အာလိုယောက်ျားမှမကြင်ဘုသူကယ်မလဲဆိုတဲ့ကြီးမာသောမဟာကရုဏာတော်ရဲ့စိတ်ထားကြောင့် လက်တော်ပေါ်သို့ရောက်ပြီးသာဖြစ်တဲ့ပတ္တမယရတနာကိုဆွန့်လုတ်ပြီးတော့မှမိမိတို့တတ္တဝါတွေအတွက်ရှာပေးရတယ်လို့အခုလဲသူနည်းသူဆိုပဲမိမိနိုင်ပံကိုရယူမယ်ဆိုရင်ရယူနိုင်တဲ့အခွင့်အလမ်းရှိပါလေကနဲ့ဘုရားလောင်းမြတ်ဟာသူတကူဒီနိုင်ပံကိုမယူဘဲနဲ့ ဖျားဖြစ်ရအတွက်စုပံခဲ့တယ်စုပံပြီးတဲ့အချိန်ကမှာစုပံနဲ့နေကဆာပြီးတော့ဖျားမဖြစ်သေးကာလပတ်လုံးဖျားအလောင်းတို့မြည်သည်တော့တပံတည်တယ်လည်းမရှိဘူးသာကတံကံတည်တယ်လည်းမရှိဘူးအနာကံတည်တယ်လည်းမရှိဘူးတည်လို့ရတဲ့အမျိုးလည်းမဟုတ်ဘူး တချို့၄တင်ချင်းနဲ့ကဘာတသိန်းလုံးလုံးတွေလူသားတွေလွတ်မြောက်ရေးအတွက်လမ်းစာတွေကိုရှာခဲ့ရတာအသက်အသွေးချွေးပေါင်းများစွာအရင်နေပြုတ်ပြီးတော့ဌာနဆရာကြီးတဲ့ဗရမီဆေဝဆွန့်ချင်းကြီးငါးပါးစရိယသုံးပါးတွေကိုဘဝမချပဲရောက်လေရာပုံဌာနတိန်ဘဝတိန်မှာဘုရားလောင်းလျာပရမီကိုကြိုးစားပြီးတော့ဖြစ်ခဲ့တယ် ကျိုးစားပြီးဖြစ်ခဲ့တဲ့အထဲမှာနောက်ဆုံးဘဝပရမီအဟုန်ပြည့်စုံလာတဲ့အချိန်ဘာမှသူ့ဘသူ့ရမဆိုတဲ့ရှင်နန်း၃ဆောင်ရှင်နန်း၃ဆောင်ထဲမှာဒီရောကညာပေါင်း၄ကောင်းအချံရံနဲ့လောကီစီးစိမ်အပြည့်နဲ့တို့ဘုရားလောင်းဟာလူပင်ဖြစ်လင်ကစားနတ်နဲ့မချကြီးမာသောစီးစိမ်ဥစ္စာရရဲ့အထဲမှာ ယုံထွက်လို့မလွယ်ကူနိုင်လောက်တဲ့အနေထားတဲ့ကနေပြီးတော့သူသူနာသူပဲရဟန်းဆိုတဲ့နမိတ်ကြီး၄ပါးကိုမြင်ပြီးတာဝေကယူလို့တာဝေကရတယ်ဥရဝေလာတောကိုထွက်ပြီးတော့အချောင်းနေလုံးလုံးတုတ်ကရစရိယာကျင့်ပြီးတော့လွတ်မြောက်ရေးလမ်းစာကိုရှာခဲ့အဲ့ဒီလွတ်မြောက်ရေးလမ်းစာကိုရှာတဲ့အချိန်မှာလွတ်မြောက်တယ်ဆိုတာဟာ စောစောနတ်တုန်းကပြောခဲ့တဲ့အတိုင်းဘယ်ကလွတ်မြောက်တယ်လဲဆိုတော့သုံးဆယ်တပတ်ကနေလွတ်မြောက်တယ်ဘဝသံသရာကနေလွတ်မြောက်အဲ့ဒီကနေလွတ်ချင်တဲ့ဆိုပါကိုလွတ်အောင်လောက်ရသလဲဆိုခီလေသာကိုလွတ်အောင်လောက်ပါပါကိုလွတ်အောင်လောက်ရတယ်လေခီလေသာကိုဘာနဲ့မှလွတ်အောင်လောက်လို့ရသလဲဆိုတဲ့အခါဉာဏ်နဲ့မှလွတ်အောင်လောက်လို့ရပါတယ်လေ ဒီလေသာမှလှုပ်ချင်နေဆိုရင်ဉာဏ်ဖြစ်မှာတော့ဉာဏ်ဆိုတာအလိုအလျောက်အော်တိုမက်တစ်အလကားနေနေဖြစ်လာတဲ့ဉာဏ်မျိုးတော့မဟုတ်ဉာဏ်ဖြစ်ဖို့လေ့ကျင့်နေတဲ့ဆွမ်းအားရှိမှလေ့ကျင့်လို့ရတယ်လေ့ကျင့်လို့ကျွမ်းကျင်လာပြီဆိုတဲ့အနေထားရောက်မှဉာဏ်ဖြစ်ခွင့်ရတယ်ဘယ်ပေါ်မှာကြည့်ပြီးဘာနေနဲ့လေ့ကျင့်ရသလဲဆိုတဲ့အခါ ခန္ဓာကိုကြည်ပြီးတော့ဝိရိယသတိတို့နဲ့လေ့ကျင့်ရတယ်။ဘာနဲ့ပါလေ့ကျင့်ရတာလဲ။ပါကိုကြည်ရတာလဲ။ပါနဲ့လေ့ကျင့်ရတာလဲ။ဝိရိယသတိ။လေ့ကျင့်လို့လေ့ကျင့်ခံများမှာစိတ်ရဆွမ်းအားဆိုဖြစ်လာ။အဲ့ဒီစိတ်ဆွမ်းအားဖြစ်လာမှအတိဉာဏ်ဆိုတာဖြစ်လာ။ ဖြစ်လာတယ်လေညာဖြစ်လာအဲ့ဒီညာနဲ့မှကိလေသာကိုပယ်တတ်နေတာကိလေသာကလွတ်မြောက်မှပုံထဲကလွတ်မြောက်မှဘဝထဲကလွတ်မြောက်မှတဏ္ဍာထဲကလွတ်မြောက်မှဖြစ်တယ်ဒါကြောင့်အဲ့ဒီလမ်းစဉ်ကိုဗုဒ္ဓကလည်းရှာဖွေခဲ့တယ်ရှာဖွေပြီးတော့၄၀နဲ့၅နှစ်လုံးလုံးနေမအညမနာ တော့ဟောခဲ့တဲ့တရား။ဟောခဲ့တဲ့တရားက 2 ခုပါ။
လောင်းစင်နေပန်းတယ်ပြောကြအောင်ဟဲ့ဗလလောင်းစင်အတွက်ချပြခဲ့တာကဘုရားရဲ့45နှစ်လုံးလုံးဟောတဲ့တရားတွေကိုအတင်းဆုံးတည်တော့ပေါတိဗကိယတရား38ပေါပေါတိဗကိယဗတရားဘယ်နှပါလဲ38ပေါအဲ့ဒါကိုအချင်းချင်းတော့မက်ကင်၈ပါးတလူရတာဟုတ်ဗျအဲ့ဒီမက်ကင်၈ပါးအချင်းမြတ်တရားတွေကိုဘုရားဖယားရှင်55နှစ်လုံးလုံးဟောကြားလမ်းညွှန်တာလွတ်မြောက်ရေးလမ်းစဉ်ပါပဲအဲ့ဒီလွတ်မြောက်ရေးလမ်းစဉ်ကိုဘုရားကနေချပြခဲ့တာအဲ့ဒီလွတ်မြောက်ရေးလမ်းစဉ်အတိုင်းကျင့်တာကြိုးစားပွားများအားထုတ်ကြတဲ့အတွက်လွတ်မြောက်သွားကြတဲ့ပုဂ္ဂိုလ်တွေဆိုရင်ဓမ္မစစ်တာတရားဥဟောကလေးကမြတ်မြတ်ကြီး78ကတိကျွတ်တောင်းဝင်ကြ78ကတိတော့မှာကျွတ်တောင်းဝင်ကြအဲ့တော့အကျွတ်တရားရသွားတဲ့ဗုဒ္ဓရဲ့တရားတော်ကြောင့်အကျွတ်တရားရသွားတဲ့ပုဂ္ဂိုလ်တွေဟာ24တင်ချီကတိ80ပူချီတသိအပ်တော့ရှိတယ်။ဒါမှမနေ့ညကပြောခဲ့တယ်ရထပါဠဘယ်လိုလဲခင်အရှင်ရထပါဠပေါ့ဗျာအရှင်ရထပါဠလည်းဘုရားအလောင်းနဲ့မကွာပါဘူးဘုရားအလောင်းနဲ့မကွာဘူးကြီးမားတဲ့အစည်းအဝေးကိုစုပ်ပြီးတော့အတိညာဖြစ်အောင်လေ့ကျင့်ပြီးတော့ဘယ်အထိဆက်ရောက်ခဲ့သလဲဆိုတော့အရဟတမေညာပူညာတိမဆက်ရောက်ခဲ့ဘူးလားဆက်ရောက်ခဲ့တယ်လေဆက်ရောက်ခဲ့တယ်အရဟတမေညာပူညာတိဆက်ရောက်ပြီးတဲ့အချိန်မှာကြတော့အဲ့ဒီမှာဒုအတွက်ပါဖြစ်သွားတယ်လုံမြောက်မူရပါ။အဲ့ရသွားတယ်လေ။လုံမြောက်မူလွတ်လပ်မူအဲ့တော့အဲ့ဒီလုံမြောက်ခြင်းနဲ့လွတ်လပ်ခြင်းနဲ့ဆိုရင်ဘာနဲ့လောက်ရတာလဲ။ဉာဏ်နဲ့။ဉာဏ်ဒီနေရာမှာသုံးဆင့်ရှိတယ်လို့နားလည်။ဉာဏ်ပညာ။ဉာဏ်လို့ပြောတာဉာဏဆိုတဲ့သဒ္ဓါတိ။အသေးစိတ်သိတာကိုဉာဏ်လို့ခေါ်သူရဲ့မူရင်းကတော့ပညာပါပဲပညာကဘာလဲဆိုပိန်ချပြီးသိတာပညာဘာလဲခေပညာကမူရင်းစကလုံးဉာဏ်ဆိုတာကပညာရဲ့လက္ခဏာအဲ့တော့ပညာမှာပိန်ချပြီးသိဘာတွေကိုသိတယ်လဲပိန်ချပြီးသိတယ်ဘယ်လိုသိတယ်လဲဆိုတော့ကောင်းအဆိုးအချောင်းအချိုးအမအမှန်ကိုပိန်ချပြီးတည်တယ်အဲ့ဒါဘာလို့ခေါ်ပညာအဲ့တော့တည်တဲ့အခါဘယ်လိုတည်သလဲဆိုတော့ဒိစိတ်တည်တာဘယ်လိုတည်တယ်လဲဒိစိတ်တည်တယ်အဲ့ဒီတည်တာကိုဘာလို့ခေါ်ဉာဏ်အသေးစိတ်အသေးစိတ်တည်တာကိုဉာဏ်အဲ့ဒီဉာဏ်မှာသုံးဆင့်ရှိပါအဲ့ညာသုံးဆင့်မှာတော့တုဒ္ဓမယညာစေတမယညာဘောနမယညာတုဒ္ဓမယညာဆိုတာတရားနာလို့သိတဲ့အသည့်စာဖတ်လို့သိတဲ့အသည့်အဲ့ဒီအသည့်ဒီတုဒ္ဓမယညာလို့ခေါ်ပါအခုတို့ယောဂီသူတော်ကောင်းလို့နာချမ်းမှတ်သားလို့သိသိနေတဲ့အရာတွေအဲ့ဒါတုဒ္ဓသိတုဒ္ဓမယသိတုဒ္ဓမယတိဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာတုဒ္ဓမယဉာဏ်ပဲပေါ့အဲ့ဒီတုဒ္ဓမယဉာဏ်ဆိုတင်ယူခြင်းနာကြားခြင်းမသာခြင်းဖတ်ရှုခြင်းလေ့လာခြင်းအဲ့ဒါတွေကတုဒ္ဓမယဉာဏ်အဲ့ဒီတုဒ္ဓမယဉာဏ်ရှိတယ်ဆိုရင်အဲ့ဒီတုဒ္ဓမယဉာဏ်အခြေခံပြီးတော့မှဘာလို့ရတာလဲမမမဟိုစီစီပြီးတော့မှခွဲချမ်းတယ်စီစီရတယ်ဝေဖန်ရတယ်တုံ့ပြန်ရတယ်စူးစမ်းရတယ်လေ့လာအဲ့ဒီစူးစမ်းလေ့လာစီစီတုံ့ပြန်ခြင်းကိုစိန်တာမယညံတဘောပေါက်သွားတယ်ပေါ့ဗျာရှောင်ပြောဘာဖြစ်သွားတယ်လဲဒီစာကဘာကိုဆိုလို့တယ်အခုပြောတဲ့ဟာကဘာကိုပြောအခုပြောသွားတဲ့ဟာကအဓိကလူရင်းကမလဲလို့ဘုန်းကြီးတရားဟောတာပြောဝဲဟောဘုန်းကြီးတွေအများအားဖြင့်တလုံးတည်းပဲဥတည်သွားတာအခုဥတည်သွားတာက
လွတ်လပ်ခြင်းဒီအဲ့ဒါလိုပဲပေါ့လွတ်လပ်မှုဆိုတာ ਨੇ ပတ်သက်ပြီးတော့မလွတ်လပ်မှုကိုပါတွဲပြီးတော့ရှင်းပါပို့ပြီးတော့ရှင်းတာအဲ့ဒီစကလုံးကိုပဲဟောသုံးညတည်းဟောပါတော့လေးညတည်းဟောပါအတချင်းညလည်းမပြီးသေးဘူးဒီလွတ်လပ်လွတ်လပ်မှု ਨੇ ပတ်သက်တဲ့အပိုင်းမှာဒါမပြီးသေးဘူးအဲ့တော့ကတို့သူတော်ကောင်းအပေါင်းတို့အနေအချင်းသဘောပေါက်မလဲအောင်ဘာလို့ ਆ တာလဲဆိုတာဒီတိုင်းသဘောမပေါက်လေလာရမယ်သုံးတရမယ်ခွဲချရမယ်စီစီရမာသလားမန္တလားအောင်းမလားသုဒလားဘုဒ္ဓဉာဏ်နဲ့သုံးတသုံးတပြီးမှဆုတ်ချက်ချက်ချလို့သဘောပေါက်သွားတဲ့အချိန်ကကျမှအဲ့ဒါပါလေဆိုစေတမယညာပြောစမ်းဟဲ့လို့ဒုဒမယညာဆိုတာကနာကြလို့တည်တာစင်နာမယညာဆိုတာကသဘောပေါက်သွားအဲ့ဒါကိုထွန်းဖောက်ပြီးတော့တည်တာစင်နာမယညာအဲ့တော့ဘုရားရဲ့ဒေသနာတော်လေ့လာတဲ့အချိန်မှာဒီစင်နာမယညာအလွန်အမှန်မှလိုအပ်ပါလားဘုရားကနေပြီးတော့မှဘုရားရဲ့ဝါဒဟာဝိပစ္စဝါဒဖြစ်တဲ့အတွက်ကြောင့်တရေသေးလက်ခံတရေသေးလက်ခံပြီးတော့မှပြင်ဆွဲပြီးတော့မှကျင့်သုံးရမယ်ဝါဒမဟုတ်ဘူးဘုဒ္ဓဝါဒကမင်္ဂလာမင်္ဂလာကောင်းမလားဆိုးသလားအကျိုးလားပြစ်လားဒီလိုစစ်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 ဒီမှာတည်နေအဲ့တော့အဲ့ဒီစစ်စစ်နေတဲ့ဆွမ်းအားရှိဖို့ဆိုတာအများကြီးတည်မှစစ်စစ်လို့ရတာနိုင်ရှင်စရာနှစ်ဖက်စလုံးတည်မှညှိယူလို့ရတာပြန်ဆိုင်ရလို့တစ်ခုတည်းတည်ထားရင်ဘယ်လိုလုပ်ပြီးစစ်စစ်မှာလဲတစ်ခုတည်းဒါမှအမှန်လို့ကြင်ဆွဲထားမယ်ဆိုရင်ဟိုကနေတည်းကညည်อยู่လို့မရဘူးအဲ့ဒါကြောင့်မလို့ဒီတစ်ခုသေးတရေသေးဂိန်ဆွဲထားမှာမဟုတ်ဘူးတရေသေးဂိန်ဆွဲထားမယ်ဝါဒကဗုဒ္ဓဝါဒမဟုတ်ဘူးအဲ့ဒါအဲ့တော့ဗုဒ္ဓဝါဒကတရေရှင်ဝါဒဖြစ်တယ်ကာလမတုတို့ဘာလို့ဟိုဖတ်ကြည့်ပေါ့ကာလမတုဆိုမယုံနဲ့ဆိုတဲ့ရှယ်ချက်ကိုပြောတာရှေ့လူကြီးသူမတွေကနေပြီးတော့မှဒီခေါ်ယူဆထင်ထင်သုံးသလာတဲ့အတိုင်းလည်းပဲအဲ့ဒါကြီးကိုခုတ်လာပြီးမှန်လာပြီးဆိုပြီးတော့လည်းပဲအယံကရောမယုံနဲ့အောင်နဲ့စီစီအောင်နဲ့အယံကရောလည်းမပယ်နဲ့အောင်နဲ့ဟုတ်မဟုတ်ဆိုတာစီစီအောင်နဲ့ဟောစီစီဘူးမပြောဘူးလားနောက်တစ်ခါအဲ့ဒီမှာစာပေချမ်းကန်နဲ့ညီလာပြီးကိတ်ညီလာပြီးဆိုတော့လည်းပဲဒရသေးကြီးပုံသေးလက်ခံပါထားနဲ့အောင်နဲ့အဲ့တော့အဲ့ဒါကိုလည်းပဲဟုတ်မဟုတ်မမမဘာလို့ ਆ တာလဲစီစီကြည့်လိုက်အောင်တဲ့ဟာဒီလိုပဲပေါ့ကိုတွေးခေါ်ကိုတွေးခေါ်ယူဆထားတဲ့အရာကိုလည်းဟုတ်လာပြီမှန်လာပြီဆိုပြီးတည့်တည့်လက်ခံမထားနဲ့အောင်အရာလည်းမစွန့်ပယ်နဲ့အောင်စီစီရအောင်ပဲစီစီပြီးမှလက်ခံစရှိတရားချင်းပေါ့အဲ့ဒါလို့ခေါ်တာဗုဒ္ဓဘုရားရှင်နောက်ဆုံးကြတော့တကယ်လက်တွေ့လောက်ကြည့်ပါလောက်ကြည့်လို့အကျိုးရှိမှလက်ခံလက်တွေလောက်ကြည့်လောက်ကြည့်လို့အကျိုးရှိမှလက်ခံမယ်ဘုရားကအဲ့တော့လက်တွေလောက်တဲ့အပိုင်းမှာဘာလဲဆိုရင်အဲ့ဒါဘဝနာမယဉာဏ်ပြောကြည့်အောင်ဟဲ့ဗျာဘဝနာမယဉာဏ်ဆိုတာကိုယ်တိုင်လောက်ကြည့်မှတိလနိုင်ခွင့်ရှိတယ်ကိုယ်တိုင်မလောက်ကြည့်ဘဲနဲ့မသိနိုင်ဘူးဘဝနာမယဉာဏ်ဒါကတော့အချမ်းတပါးသောဉာဏ်တွေထက်ထူးခြားတဲ့အချက်ပဲတာဘုရားဘာသာထဲမှာပဲရှိတယ်ဒီဉာဏ်ကဘဝနာမယဉာဏ်ဆိုတာဘဝနာဆိုတာပွားများပြီးမှတည်လာတဲ့ဉာဏ်တခြားလားပွားများပြီးမှတည်လာတာလိုက်ပွားများပြီးမှတည်လာတယ်တည်လာတဲ့အခါကျတော့ဒီအခုလေ့ကျင့်ရင်ပွားများရင်အားထုတ်ရင်အဲ့ဒီလိုလေ့ကျင့်ပွားများအားထုတ်တဲ့အချိန်မှာအခက်အခဲများစွာရှိတယ်အဲ့ဒီအခက်အခဲများစွာတဲ့ကနေပြီးတော့မှဒီအတိညာဉ်ကိုမဖြစ်ဖြစ်အောင်လေ့ကျင့်ခြင်းနဲ့ကြော်ဖြတ်အဲ့လိုလေ့ကျင့်ခြင်းနဲ့ကြော်ဖတ်ကြော်ဖြတ်ပါများလာမှဘဝနာမယညာပြောစမ်းပါလို့ဘဝနာမယညာဆိုတာကိုယ်တိုင်သိတာပြောကြည့်အောင်ဟဲ့ပါလို့သူများပြောတာကြားရုံနဲ့တက်တက်ဟုတ်ရလားကိုတိန်တိတာကိုတိန်မြင့်တာအဲ့လိုကိုတိန်တိကိုတိန်မြင်တဲ့အမြင်ရှိမှဒီခန္ဓာရဲ့သဘဝရဲ့သဘောကိုရှင်းလင်းစွာဉာဏ်နဲ့သိနိုင်တဲ့စွမ်းအားရှိပြီဆိုမှခန္ဓာကို
တသိန်းဆံမဲ့အမြင်နဲ့ကြည်နေတဲ့အထိလိတ်ကျင်ဘယ်အထိလဲတသိန်းဆံနဲ့အတိအမြင်ဖြစ်လာတဲ့အထိလိတ်ကျင်မယ်လိတ်ကျင်ပါများမှာမိမိရဲ့ဘဝခန္ဓာအခြားတယောက်ခန္ဓာလို့ပြောတာအချင်းချင်းရင်တော့ရုပ်နဲ့နာမပေါ့ဗျာအဲ့ဒီယုတ်နိုင်ရဲ့သဘောကိုတသိန်းဆန်ဆန်ကြည့်နေတသိန်းဆန်နဲ့အမြင်နဲ့ကြည့်နေတဲ့စွမ်းအားရှိရင်ဘာဖြစ်ကလေးတော့လွတ်လပ်မှုရှိတယ်။ဘာရှိတယ်။ခိုက်တန်လေးခိုက်တန်လေးတသိန်းဆန်နဲ့အမြင်ကြည့်ရဆိုရင်အရှုခံရဲ့အရှုညာတယ်။ပြောကြည့်ဟာရပါရှုတာငါမပါဘူးသူမရှိတော့တိတ်တယ်မှာအရှုခံကိုအရှုညာနဲ့ရှုနေတာပဲ။မှမပါတဲ့အတိငါမပါဘူးဒီမှာငါမပါတဲ့အတိနဲ့ကြည်တာပြောကြည့်အောင်ဟဲ့ဗျာဒါဆိုရင်အရှုခံရဲ့အရှုညာပြောသွားဟဲ့မလားအရှုခံကိုအရှုညာကနေပြီးတော့တသိန်းဆန်တဲ့အတိနဲ့ကြည်တယ်နဲ့ထဲပေါ့တာတသိန်းဆန်နဲ့အတိနဲ့ကြည်နိုင်တဲ့စွမ်းအားရှိပါမှလွတ်လပ်မှုလမ်းစာတွေ့တာဘာလမ်းစာတွေ့တယ်လဲလွတ်လပ်မှုလမ်းစာဘယ်နဲ့လွတ်သွားသလဲဆိုတဲ့အခါခက်ခက်ခရင်းနေမတူဒီဆက်ကလွတ်လပ်သွားတယ်ရှင်းသွားတယ်လို့သူကသူလောက်သူလောက်နေတယ်လို့ထင်ရကိုလောက်တာမဟုတ်ဘူးသူကသူလောက်သူလုံးသူလုံးနေတဲ့အနေအထားကိုဟောတို့ဓမ္မပြာပါရလို့ခေါ်တာပေါ့ဓမ္မပြာပါဒီအခုတို့ယောဂီတွေရှုနေတာကပုဂ္ဂလပြာပါရပုဂ္ဂလပြာပါရထဲမှာကိလေသာနဲ့ရိုးရှက်နေတာအဲ့ဒါကြောင့်အမြင်မရှင်းတုံးလောက်နေရတာအော်တိုမက်တစ်သူကသူလုံးသွားတဲ့အနေအထားမျိုးမရောက်ဒါပေမဲ့အဲ့ဒါလိုကိလေသာရိုးရှက်တဲ့လေချင်းမှုကနေလေချင်းရင်းလေချင်းရင်းနဲ့တွန်းကျင်နိုင်နေလာတဲ့ဆောင်းအောင်ရှိပါမှာပါဖြစ်လာသလဲဆိုတဲ့အခါသူ့မလို့သူ့လုံသွားကြတာပြောကြည့်ဟဲ့ဗျာအရှုခံကိုအရှုညာနဲ့ကြည့်တဲ့လုံလုံသွားတာပေါ့အဲ့ဒီလုံလုံသွားတဲ့အချိန်တတင်ကလေးတတင်ကလေးအဲ့ဒီအတိတ်ဝင်ဝင်လာအဲ့ဒါကတော့သင်္ခါရုပ္ပခဉာဏ်ရောက်မှဖြစ်နေပုဂ္ဂလပြာပါရမပါဘဲနဲ့ဓမ္မပြာပါရဓမ္မပြာပါရဆိုတာသူသဘောသူဆောင်ပြောစမ်းဟဲ့မလားအခိတ်နဲ့လေးပဲဒီနေနေတဲ့အချိန်ကကျတော့ဟာလွတ်လပ်တယ်ရှင်းမရှင်းမတော့ကိုဒီမှရှုပ်တာကိုကဲ့ခတ်ပြီမယ်ရှင်းမတော့ကိုဒီမှဘာကိုကဲ့ခတ်မလဲလွတ်လပ်သွားတာကိုဒီမှညစ်ကမှုတွေကိုနားလဲတယ်အရင်အရင်တော့ကဒီလိုအတိတ်တွေဘယ်တော့မှမဖြစ်ဘူးအခုဖြစ်လာတာဘာလို့လဲဒီလွတ်လပ်တဲ့အတိတ်ဖြစ်လာတာလွတ်လပ်တဲ့အတိတ်ဖြစ်လာတာအရင်အရင်ကဘာလို့လို့ဒီလိုမဖြစ်ရတာလဲဆိုညစ်ကနေတော့ဖြစ်နေလို့လဲဆိုတော့လွတ်လပ်မှုကိုတွင်ခုမှညစ်ကမှုကိုနားလဲတာပြောကြည့်အောင်ဟဲ့မလို့ညစ်ကနေတာတွေ့တာနေတာအဲ့ဒီညစ်ကတွေ့တာတဲ့စိတ်နဲ့ရှုပ်ထွေးအောင်အတွင်းထဲမှာမျိုးမျိုးဖန်တီးနေတဲ့တရားရှိနေတယ်။အဲ့ဒါကဘာလို့လဲဆိုပြီးတော့အကြောင်းလက်တဲ့ရှာကြည့်လိုက်တဲ့အခါချက်မှာကိလေသာဆိုတာနားလည်သွား။ဘာတယ်လဲဟဲ့ကိလေသာအဲ့အချိန်ကျမှကတိကတရှိရင်ကြောင့်လေအကဲခတ်မိတာ။ခန္ဓာကိုယ်ကျွမ်းကျင်နိုင်တဲ့မှာကိလေသာကိုအကဲခတ်မိပါလေဗျာ။ဘာကိုယ်ကျွမ်းကျင်နိုင်နေရမလဲ။ဘသူ့အကဲခတ်မိမယ်အော်ဘဝကိုရှုပ်အောင်လုပ်နေတာမရှင်းအောင်လုပ်နေတာလွတ်လပ်အောင်လွတ်လပ်မှုမရအောင်ညစ်ကတွေ့တာထားတဲ့တရားတွေကြီးနေတာတရားပဲဆိုတာသဘောပေါက်ပါနားလည်သွားအကဲခတ်မိသွားအဲ့ဒီကြီးနေတာဘယ်မှာဂိမ်းနေသလဲလို့ရှာကြည့်တဲ့အခါကျတော့အများအရှင်အတွေ့အမှာဂိမ်းနေဘယ်မှာဂိမ်းနေတာလဲအတွေးမရှိတဲ့အမြင်နဲ့ကြည့်မှအတိရှင်းတယ်။အတွေးမရှိတဲ့အမြင်နဲ့ကြည့်မှအတိရှင်းတယ်။အဲ့ဒီရှင်းလင်းတဲ့အတိနဲ့ကြည့်မှလွတ်လပ်မှုရှိတယ်။
แกก็มาดิไอ้นี่มาถ้าซื้อยังกิเลสอ่ะกิเลสอ่ะแกขับไม่ลาดาก็ปัญญาเนี่ยแกขับตาแลสุหิงปัญญาแลสุหิงภาวนามยะเนี่ยเปียเจียให้มั้ยปัญญามยะญาณตู่ไดยัยผิดตาละอสิ้นๆผิดตาละตูดามยะญาณเยสังฆามยะญาณเยภาวนามยะญาณไอ้นี่ญาณ 3 เนี่ยไส้เนี่ยอดีตโกรินทิยะอดีตเนี่ยไอ้ตัวผิดล่ะเนี่ยฮะตาภาวนามยะญาณปัญญาบาลัยเฮ้ภาวนามยะญาณผิดล่ะพี่สุดะอาจารย์ก็ไอ้นี่อ่ะสะพี่แก้ขับไปได้กิเลสอ่ะแล้วตะคาเตียนญาติก็ไอ้นี่มาดีโลชุดาหุบปาเล่นเนี่ยโหโลผิดฉันไล่ได้ดีโลผิดฉันไล่ได้ผิดฉันบ่ผิดฉันบ่ผิดฉันบ่สุดาไอ้อนุเตยะฎัฏฐะมาไกลณีได้กิเลสตาโลภะกิเลส ထေရကနေရွှေရှင်ရွှေရှင်ပြင်တခြားလာလောဘကြီးတွေသာလိုက်တန်လို့လို့လေးကအိမ်မှာအသားတော်အတိနိုင်ခဲ့မြင်နိုင်ခဲ့တယ်အိမ်မှာနေကြတဲ့ဟာတော့ထင်ရှားတဲ့အဲ့ဒီမှာထကြွာလာမှမနေနဲ့ညကပြောခဲ့တဲ့ကိလေသာ၃ချက်ရှိတဲ့အထက်မှာဝိတက်ကမရှိလားဝိတက်ကမကိလေသာဖြစ်လာတဲ့အချိန်မှာတိကျလူချင်းမှုတွေရချင်းမှုတွေအင်အားကြီးလာတဲ့အချိန်မှာဒီလိုနှုတ်နေတဲ့မှာမသိနိုင်ဘဝနာမယညာနာမသိနိုင်တာ ဝါနမယညာမနဲ့မှာမဟုတ်ဘူးဆိုရင်ဟိုပရိယုဌာဏဝိတက်ကမဆိုတဲ့ကိလေသာအရှင်းရောက်မှာတည်တာဝိတက်ကမဆိုတာလွန်ကျူးသွားလွန်ကျူးတာကိုယ်နဲ့လွန်ကျူးတယ်နှုတ်နဲ့လွန်ကျူးကိုယ်နှုတ်နဲ့လွန်ကျူးတာဘလို့လွန်ကျူးသလဲဆိုတဲ့အခါဒီလောဘကိလေသာဝင်ရောက်လာပြီဆိုရင်ရချင်တဲ့စကားတွေလွန်ချင်တဲ့စကားတွေပြောလာတာပါပဲပြင်းတဲ့ကဘယ်ဟာစတာလဲဆိုတာအတွေးရနေစတွေးစားရင်အပြောဆိုတာဖြစ်လ
ီလောဘကိလေသာရချင်တယ်လိုချင်တယ်မရသေးတာကိုလိုချင်တယ်ရပြီးသားကိုတိုင်ပိုက်ချင်တယ်အစရှိကြခြင်းတာဒီလောဘကိလေသာဒီလောဘကိလေသာဟာသိလို့ဖြစ်တာလားမသိလို့ဖြစ်တာလားမသိဘူးဆိုရင်တခြားလားမောဟဝိစာလားဟဲ့မောဟအကြောင်းခံပြီးတော့မှအဲ့ဒီမှာလောဘဆိုတာဖြစ်လာအဲ့ဒီလောဘဖြစ်လာတဲ့အချိန်ကကြတော့အဲ့ဒီမှာရချင်းလို့ရလာတဲ့ဟာကိုလည်းပဲတိမ်ပိုက်ထားချင်တယ်မစွန့်ချင်ဘူးမစွန့်ရဘူးမစွန့်နိုင်ဘူးစွန့်နိုင်တဲ့ဆွမ်းအားမရှိဘူးအဲ့ဒါကဘာလဲဆိုလောဘရဲ့ကိလေသာဒါပေမဲ့အကြောင်းတစ်ခုခုကြောင့်ဘာဖြစ်သွားသလဲဆိုတော့အကြောင်းတစ်ခုခုကြောင့်ကိုဖြစ်ချင်းဒါနဲ့ဆန့်ကျင်ဖက်ဖြစ်လိုက်ရတယ်ဆိုရင်ဒေါသကိလေသာဘာကိလေသာပါလဲဟဲ့ဒေါသကိလေသာမချင်တတ်ဘူးအလိုမချဘူးကိုလိုကိုလိုအောင်တိအောင်တဲ့ဘူတီဘူတီအဲ့ဒါလို့ဖြစ်လာဒါဆိုရင်လောဘဖြစ်ရခြင်းအကြောင်းကမောဟကြောင့်မောဟကြောင့်ဘာဖြစ်တာလဲလောဘဖြစ်လောဘကြောင့်ဘာဖြစ်တာလဲဒေါသဖြစ်လေဖြစ်ချင်တာနဲ့ဖြစ်နေတာမကိတ်တော့ဘူးဆိုရင်ဖြစ်ချင်တာနဲ့ဖြစ်နေတာမကိတ်တော့ရင်ဒေါသဆိုတာဖြစ်လာတာပါပဲအဲ့ဒီလောဘဒေါသမောဟနဲ့ဝင်ရောက်ပြီးတော့လွန်မှုသွားပြီဆိုရင်ဘဝမှာလွတ်လပ်မှုမရှိအောင်ဒါဆိုရင်မောဟနဲ့နေရင်ကျင့်ကြံရလွတ်လပ်ခြင်းရဲ့အတိညာနဲ့နေရမယ်။ဘာနဲ့နေရမှာလဲ။အတိညာနဲ့နေမှာလွတ်လပ်တယ်။မောဟနဲ့နေရင်ချင်းချက်။မောဟဆိုတာမိမ့်မိမ့်လျော့လျော့ပေါ်ပေါ်ဆဆပမာဒတရားတွေကိုပြောတာ။အဲ့ဒီပမာဒတရားတွေလွန်ဖုံပြီးတော့ခံထားရပြီဆိုတဲ့အခါဘယ်အရာကိုမှကွဲကွဲပြားပြားပိမ့်ပိမ့်ချက်ချာမသိနိုင်တော့ဘူး။မသိရင်မလွတ်လပ်ဘောဗျာ။မသိတဲ့လူဟာသံသယများတယ်တန်တရားများတယ်ဟိုလိုလေလားဒီလိုလေလားကွဲကွဲပြားပြားပိမ့်ပိမ့်ချာချာမသိဘူးဆိုရင်တန်တရားတွေဝင်သွားပြီဆိုဟိုလိုလေလားဒီလိုလေလားဆိုစိတ်ထဲမှာရှင်းနေရလားခင်မရှင်းဘူးဆိုမရှောက်လားရှောက်လားအော်ဒါဆိုလွတ်လပ်မှုရှိနေရလားမရှိတော့ဘူးအေးအဲ့ဒါကြောင့်မလို့အဲ့ဒီမှာသူနှစ်ခုတည်းဆန့်ကျင်ဖက်ပဲမောဟနဲ့ဉာဏ်နဲ့ဆန့်ကျင်ဖက်ပြောကြည့်အောင်ဟဲ့မလားဘဝမှာလွတ်လပ်ခြင်းနဲ့ဆိုရင်ဘာနဲ့နေရမလဲဉာဏ်နဲ့နေရမလွတ်လပ်ခြင်းဘူးဆိုရင်ဘာနဲ့နေရမလဲလွတ်လပ်ခြင်းလားမလွတ်လပ်ခြင်းလားလွတ်လပ်ခြင်းဘာနဲ့နေဟုတ်အဲ့ဒီဉာဏ်ဖြစ်သွားပြီဆိုတဲ့အနေထားပြတ်တော့အရိယာမေအရှင်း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 ဆက်ရောက်မျက်မှောက်ပြုသွားနေတယ်ဒီညာနဲ့အရှင်းအရှင်းမျက်မှောက်ပြုသွားရင်တော့အဲ့ဒီကိလေသာကိုအကျိုးမဲ့ပယ်သွားနေတယ်ခန္ဓာမှာလေ့ကျင့်လေ့ကျင့်နဲ့အတိညာရင့်ကျက်လာတဲ့အခါမေညာဆိုတာဖြစ်သွား
အဲ့ဒီမျက်ညာနဲ့ကြီးလေတာကိုအကျွမ်းမဲ့ပယ်တတ်နေတာအဲ့လိုအရှင်းအရှင်းပယ်တတ်ပြီးတဲ့မင်းညာကပြောခဲ့တဲ့အရှင်ရထပါလဘယ်လိုလဲဟဲ့ရှင်ရထပါလမှာကြီးလေတာလုံးဝမရှိတော့ဘူးအဲ့ဒါကြောင့်အချိန်လေးမှလွတ်လပ်နေတယ်ရှင်းလင်းနေတယ်သူဘွားရှင်းလင်းလွတ်လပ်တဲ့အတိညာနဲ့နေတာကိုဗျကြီးလေတာနဲ့နေတာလားညာနဲ့နေတာလားညာနဲ့နေတာဖြစ်လို့အချိန်လေးမှလွတ်လပ်ညာနဲ့နေအချိန်လေးမှပြစ်ဆုံးပန်တက်တဲ့နေနေတယ်ပယ်တက်တဲ့နေနေတာလေပြစ်ဆုံးပန်တက်တဲ့နေနေလွတ်လပ်တာပဲပြစ်ဆုံးမှဆိုတာအခုမှအတိတ်ဆက်ဆက်ဖြစ်ပေါ်လာတဲ့သဘောကဓမ္မရဲ့ပုံမှာညာအတိနဲ့နေတာယန္တာရှင်ကြီးများဖြစ်တဲ့အတွက်သူကအဲ့ဒါလို့နေတာအဲ့တော့ဒီနေ့တော့မိကစီရာလို့ဆိုရတယ်ဥယျင်ထဲကနေပြီးတော့ကောရပြမင်းကြီးရဲ့ပိန်နဲ့ဥယျင်ထဲမှာသူသတင်းသုံးတာဟုတ်ဗျအဲ့ဒီကောရပြမင်းကြီးရဲ့ဥယျင်ကမိကစီရာလို့ဆိုတဲ့ဥယျင်ဖြစ်တယ်အဲ့ဒီဥယျင်ကနေပြီးတော့မှသူရွာကိုကြွားမှာသူအိမ်ကြမှာသူရဲ့သူအိမ်တော့ပဲဟုတ်မလဲသူဖခမဲတော်ရဲ့အိမ်ပေါ့အိမ်သွားမယ်ဘာလို့ဆုံးခါသွားတာဆုံးခါသွားတော့သူ့မိဘတွေကဘုရားသာမဟုတ်ဘူးဘုရားသာမဟုတ်ဘူးဟိန္ဒူဗြဟ္မဏလူမျိုးတွေဖြစ်တယ်ဘုရားသာမကိုးကွယ်ဘူးမယုံကြည်ဘူးဒါပေမဲ့သူသားတော်ဗုဒ္ဓဘုရားယုံကြည်လို့ဗုဒ္ဓတရားတော်ရှင်းသုံးလို့အခုရဟန္တာဖြစ်သွားပြီသူ့အဖေကတော့ဗြဟ္မဏဟာဗြဟ္မဏလေဒါကြောင့်အဲ့ဒီမှာဗြဟ္မဏဆိုတော့ဘုရားတရားသံဃာယတနာ၃ပါးရဲ့အပေါ်မှာချစ်ခင်ညှို့တော်တံပိုးထားအပေါ်မှာမသိဘူးမသိဒါကသူသိတာနဲ့နေတာလားမသိတာနဲ့နေတာလားအဲဆိုမောဟနဲ့နေတယ်ပေါ့ဘာနဲ့နေတာလဲဟေ့ခန္ဓာအကြောင်းနည်းနည်းလေးမှသူမသိဘူးခန္ဓာအကြောင်းနည်းနည်းလေးမှမသိရင်ဘာနဲ့နေတာလဲလို့ဆိုရင်ဒီမောဟနဲ့နေမောဟနဲ့နေရင်ဘာတွေအများတန်းဖြစ်မှာလဲကြီးလေတာဘာအများတန်းဖြစ်နေမှာလဲကြီးလေတာဖြစ်ရင်စိတ်ရှင်းလားဆုတ်လားရှင်ရထဘာလာကနေပြီးတော့မှအင်းရှိဆုံးကကြွားအနေကင်းဆိုရသူမိဘနှစ်ပါးကိုချီးမြှောက်မယ်ဆိုပြီးတော့အိမ်ပြန်သွားအိမ်သူ့အိမ်ကိုဆုံးခါကြွတ်သူမိဘတွေနဲ့လည်းပဲတွေ့စီချင်လို့ပါသူဒါဖြင့်သူအဖေပုံနာကြီးကနေပြီးတော့ဆံမုတ်စိတ်ကြီးပယ်ရိုက်နေတယ်မျက်နှာသိပြီးတော့ရန်တော်တစ်ပါးသင်္ကန်းခွာရုံရှင်မြတ်နဲ့သင်္ကန်းနဲ့ခေါင်းကတုံးကြောင်ရိုက်ထားတာကိုတွေ့ရတဲ့အခါသူအမြင်ကဒီကိုရော်ရီကြောင့်မပါသာသနာဝင်သင်္ကန်းဝတ်ပါလားကိုရော်ရီကြည့်ကုန်မရှိချင်ဘူးအဲ့တော့ကြည့်ကုန်မရှိချင်ဘူးဒီကိုရော်ရီဥပြီးကတုံးကြောင့်သွားနင်းထုတ်ပါတခြားလားသူသားလိုက်သာထပါလားသူသားလေသာထပါလားတခြားလားသူသားလားသူသားရောနင်းထုတ်ကသူသားမအောင်သေးရဲ့လားမသိဘူးစီစီမမကြည့်ဘူးလာတဲ့ကိုတော့အကုန်လုံးမင်ထုတ်တာအဲ့တော့သူ့အတွင်းထဲမှာဘာလွှမ်းမိုးနေသလဲဆိုတဲ့အခါမောဟလွှမ်းမိုးနေတော့နေမတဲ့ဘူးမတဲ့တော့ကိုတော်မှန်သမျှဝါဝသင်္ကန်းရောင်နဲ့မှန်သမျှသူ့အမြင်ကတ်တာပဲအမြင်တစ်ချက်ကတ်လိုက်ပြီဆိုရင်သူ့ထဲမှာမလွတ်လပ်တော့ဘူးချင်းချက်သွားဒီမှာဥပ္ပီကတုံးရုပ်ကြီးသွားသူသားဆိုင်ဆွေးရလားသူအရင်ကသူနေခဲ့တဲ့အရင်ပါပဲဒါသူ့အဖေပါပဲသူ့အဖေကဒီလိုပြောတော့သူသားကစိတ်မဆိုးဘာလို့စိတ်မဆိုးလဲဆိုးစရာအဲ့ဒီစိတ်မျိုးမရှိပါဘူးစိတ်ဆိုးတယ်ဆိုတာတခြားလားကိလေသာရှိလို့လားမရှိပါဘူးပါကိလေသာလဲတော့ပါဘာတယ်လဲအဲ့လိုလောက်စားအဲ့လိုလောက်စားအငယ်နေမှာသူ့လို့ထားအောင်တော့ပါတရားကပြင်းစရာကောင်းလို့ပရမဘေးကြီးပြောနေတဲ့အခါကျကဲအဲ့ဒီမှာသူ့အဖေကနေပြီးနင်ထုတ်လိုက်တဲ့အချိန်ကကြတော့ရထဘာလကနေပြီးတော့မှသူ့အိမ်နားနေဖဲ့ချင်သွားအဲ့ဒီအချိန်မှာအိမ်မှာရှိတဲ့အိမ်စီဂျုံမပေါ့ညာသူတို့ကဂျုံခက်ဂျုံစနစ်ဆိုတာရှိတာဟုတ်အဲ့ဒီဂျုံမကနေပြီးတော့မနေ့တနေ့ကလေးကနေပြီးမုံလုံစားလို့မကုံမဲနဲ့အဲ့ဒီမှာညတညလုံပြီးတယ်မုံသူကြီးပေါ့ဗျာ
ဲ့ဒါကိုစွန့်မယ်ဆိုပြီးတော့မှခွက်ကိန်းပြီးတော့ထွက်လာတဲ့အချိန်အရှင်ရထဘာလကအဲ့ဒီအိုနမအဲ့ဒါကိုစွန့်ပြစ်မဲ့အရာလားစွန့်မယ်ဆိုရင်လည်းတခြားနေရာမစွန့်ပါနဲ့ဒီသပိတ်ထဲမှာထည့်ပါတတိလာရဲ့အဖြစ်ဒီသပိတ်ထဲမှာထည့်ပါအဲ့ဒီမုံသူအကုန်လုံးလူခံပါ။ယဟန္တာတို့ကြီးဒီဘယ်တော့မှကြီးမများတော့။ပါနေပဲစားရစားရဘယ်လိုပဲနေရနေရ။သူတို့မှကြိုက်တယ်မကြိုက်ဘူးဆိုတဲ့စိတ်မရှိတော့ဘူး။ဒါကြီးဟာအတုံးကြီးဝယ်မကြိုက်။ခန္ဓာကိုမြတ်တယ်ပြီးတာပါပဲ။ဆွမ်းခံရဆိုတာခန္ဓာလိုအပ်ချက်ဖြည့်စွက်ဖို့အတွက်မြတ်မြတ်တတ်တာပထဝီတေသောဝါယောအာဘောဆိုတဲ့ဓာတ်ကြီးလေးပါသမသမမြတ်ဖို့အတွက်အာဟာရနဲ့ဖြည့်ပေးရတယ်ခန္ဓာကြီးရအစီအမြဲအတွေ့အစ္ဆတဘိမ္မာတေသောတက္ကနေပြီးတော့စားလိမ့်ပြီးတဲ့အစာအာဟာရမန္တမြတ်တွေကိုလောင်ကျွမ်းပလိုက်တာကြည်ချက်လိုက်အဲ့ဒီကြည်ချက်လို့လောင်ကျွမ်းသွားတဲ့အရာကိုအာဟာရနဲ့အစာထိုးမထည့်ပေးဘူးဆိုရင်အစာအိမ်မှာလောင်မှာအဲ့ကျန်တချို့ကအစာအိမ်ရောဂါဖြစ်နေလို့မကြောက်ဘူးလားမကြောက်ပါဘူးဗျာဘာလို့လဲစားတင်တဲ့အချိန်မှာမစားပေးလို့အစာအိမ်မှာလောင်ပလိုက်တာနောက်တစ်ချိန်စားတဲ့အချိန်ရတော့ဒီအစာကမကြည်တော့ဟောဒီစောတလောင်လိုက်တာအဲ့ဒါကြောင့်မလို့အဲ့ဒီအတွက်အဲ့ဒီဆိုလို့ရှိရင်ခန္ဓာမှာဒီစောလုံခဲ့ပြီးတော့မှဒီစောလုံခဲ့ပထဝီအနဲ့သွားတာပါပဲပထဝီနဲ့တေဇောကရံဖက်ဖြစ်တယ်ဝါယောနဲ့ပထဝီတေဇောနဲ့အာဘောတိရံဖက်တေဇောနဲ့ဘာနဲ့အာဘောဘောရည်တက်မိတာရံဖက်မယုံရင်ဒီတွေးဦးမိဖို့တဲထကြည့်ဖို့ခြံကုန်သွားတာပဲရှင်းနေတာပဲဒါအခုလည်းပဲအတွင်းနဲ့မှာအစူတက်အစိတက်ဒီခန့်ချောက်သွားရင်ဘာဖြစ်သလဲဆိုတက်ဖောက်ပြန်ဒီသောတလုံခဲ့ရင်ဝါယောတလည်းလုံခဲ့တော့တာပဲဒီသောနဲ့ဝါယောဒီမိုက်ခက်ဖြစ်တဲ့အတွက်ကြောင့်တစ်ခုလုံခဲ့ရင်နှစ်ခုစလုံးလုံခဲ့သွားလုံခဲ့သွားရင်အသွေးနဲ့ကပထဝီနဲ့အာဘောကပြတ်သွားတာပြတ်သွားရင်အဲ့ဒါဘာဖြစ်လဲဆိုအစာမကြည့်တော့နောက်ပိန်ကြတော့အဲ့လိုဖြစ်သွားတာအဲ့လိုအဟာရစားတဲ့အချိန်မှာမစားပြီးဘူးဆိုမမြတ်တော့ဘူးတက်ကြီးလေးပါမမြတ်တော့ဘူးဆိုရင်ထမရေးဆိုတာအနှဲလာတတ်တယ်ပေါ့အဲ့ဒီအတွက်တက်ချီလေးပါမြတ်တာဖို့အတွက်အာဟာရစားပါစားတာဖြစ်တဲ့အတွက်ကြောင့်ပိတ်ထဲကိုအစာအာဟာရကြည်ချက်ဖို့ရှိရင်ပြီးလာပါပဲကျန်တာတော့ကြိုက်တယ်မကြိုက်ဘူးဆိုတာသူမရှိတော့ဒါကြောင့်မလို့သူ့အိမ်ကနေပြီးတော့စွန့်လိုက်တဲ့တညလုံပြီးတော့မုံသူကိုသူပါလုံသွားတယ်လေအလူခံလူခံပြီးတော့သပိတ်ထဲလောင်းထွက်လောင်းထွက်ပြလိုက်တဲ့အခါကျမှကြည်တယ်မျက်နှာမော့ကြည့်နေတာခလေးမအဲ့ကျုံမပေါ့အင်းစင်းကျုံမကနေပြီးတော့အဲ့ဒါလမ်းကြည့်တာဟာတတူအရှင်ပဲဆိုတော့တည်သွားတည်သွားတဲ့အခါလက်ညံပြေးပြီးတော့မှဟိုးပုံလေးမှအကြီးပုံလေးမှဆိုတာသူ့ရဲ့အမေပေါ့ပုံလေးမှကြီးကိုသွားပြောတာအရှင်သာသဘာလကတော့ဟိုးဆရာလေးလမ်းတစ်ပေးဆရာပေါ်မှာတဲ့ပြီးဆောင်ပုံပေးမုံသူဖုံးပေးတော့အင်းကိုကျုံမကနေတောင်းပြီးတော့ပြောဟိုးအရှင်သခင်မအရှင်သခင်မရဲ့ပါတို့ရဲ့အရှင်သခင်သတ်ထပါလိုက်ရပြန်လာတယ်ဟင်ပြောစမ်းပြောစမ်းတကယ်အဟုတ်မှန်ဆိုနေ့ဒီနေ့ကစပြီးတော့ကျွမ်းတို့စီမယ်ဆုတော်လက်တော်လည်းပြီးမယ်အချိန်တိုင်းမှာသူသားကိုတောင်းပန်နေတာဟုတ်ဗျမနေ့နေ့ကြာသွားပြီလေ12နေ့ဒါပေမဲ့သားအပေါ်ဘယ်တော့မှအလွမ်းမပြေတဲ့အမေဖြစ်တတ်တယ်ပေါ့သားကအများကြီးရှိတာလားတယောက်တည်းရှိတာသူသူကိုယ်ကိုယ်မဖြစ်တော့လည်းဖြစ်တာကိလေသာရှိသူတိုင်းဟာပါလေတားနဲ့ဖွဲရဝမ်းနေရတာဓမ္မတာပဲတားနဲ့ရှိနေတဲ့အတူတကွပျော်ရှင်နေတဲ့အတူတကွနေထိုင်တော့မှပျော်ရှင်ချိန်နဲ့ချိန်နှူးမှုရပေးမယ်လို့ပ
当年快挂下来钱嘛，那人祷告因为被逼了，那人祷告呢，你也得离开，苦苗林去，苗林去，哪有五六幺的姑娘？在一线上上表演嘛，六幺嘛，喂侬。他说：“哪里呢？对呀，我们是王大龙的苦计，阿杨王大吧。”往返到了来的恰拉地里的那里。地里的那里。往返到了说了地那个。哎呦这个路阿妈阿后大学那个都是那种什么树立不用。阿后这么厉害啦等我进来。这么厉害啦。这么送来说的一点。梦都一个都在外头的好都没有面容丢掉了面容丢掉不留神也在说了嘛看看不了那家家里的这个没有表现的了哎呀都也是呀那现在都也是这种不用嘛动路钱不行动路钱老子让路呢对中带开来的阿勇不老带带带一阿勇过来别抓他阿勇那个地上累的路不行看看的哎你身体把那心里来的地面要咋样了不如心路叫做把那心里来摩哈摩哈说谁个把那不接你的身体把那不接你的身体出来他叫做把那肚子来说不应该肚子来不如心路要说不应该不应该给侬给他来那不露出文化来你用这些来的不是文化的哦对于安内比较嘛追加来的一些收入他来的不会安静的哭啊不如现在谁家来的哎呀没得事啊没得事啊阿兄弟拉拉妈妈的阿拉公公来看来的了哎真不唱的送不来的了真不来的了阿哭哎你真不来的哈阿路家人你得阿路不家人完内的大伯阿库路家外啊表外蒙古一山你都说蒙古一路看完的出来看见到谁他妈太看得出都没有一片话啊谁也看上不的啊记住都过过我们学到那片的啦阿库王大的谁阿库那叫做王内的谁王大王内骗你的你想到为了哪里多么那大为了哪里多么那大为了你留下来了都没嘛留下来他那一里嘛谁都不要忙旁边那边里不能就做不了什么哦就马上没必要不能就做不了嘛不能就做不了什么啊把鸡都行一里嘛哦都行下来的那他把那把那丢不能就要哭那个都无比无比个头所以表达的还是就是这样的对不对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 对不梦都有年年下下一碰杯你的梦都有年年下下碰杯你的看见到阿爸的牙一碰他们没读嘛亚达看啥的我写了刚才嘛刚才都这么比较嘛看啥的写了亚达都看到哈看到呗五八的那看到不都有比喻呢虽然没看到牛跑大家刚的去世没刚的去世也在看比了东方看大清不行而且都被天嘛哈拉病比有没所谓的阿爸的爱梦都有封闭的那家的特别封闭的然后现在今天都叫做都那么多看给你的没事的人对你看到也不嘛你干的对打的不是的你干的对打的没事的对唱谁干的都打的
ဲ့စိတ်ဆိုတာကစောစောကပြောခဲ့ပြီအတိညာနဲ့နေတာဖြစ်တဲ့အတွက်လွတ်လာအတူကြီးပဲစားရစားစားရတာအစာကောင်းဖို့မလိုပါဘူးကောင်းအောင်ပဲစားပါအစာကောင်းတာလားအကောင်းစားတာလားအမလေးဟုတ်ဒီစကလုံးအကောင်းစားတာနဲ့အစာကောင်းတာနဲ့မတူသေးဘူးနော်စားတဲ့အချိန်မှာအရင်တော့ကတို့ရွာမှာရှိတယ်အဖိုးဦးတော်လို့ခေါ်ဒီနေ့မှသမင်းတစ်ထည့်စားအလုတ်အားရပါရလောက်ဒီနေ့တော့သူမေးရတယ်သမင်းပေါ်သွားတက်ခေါက်ဆယ်ခဏဆယ်လောက်နေအဲ့ဒါထဲထိုးနေတာကျွေးထဲထိုးနေတော့အဲ့ဒါအဖိုးသမင်းစားချင်းနေအောင်ဟင်းကောင်းမလာသေးဘူးငါမြေးတယ်ဟင်းကောင်းမလာသေးဘူးစင်မလုံးမရဘူးတူရလေလူငယ်ဆိုတော့ဟင်းကောင်းခုနဘယ်အများလာဖို့လာလိမ့်မုံဘယ်နာရမှာလုံးခုနအနာရီဝက်လောင်နေပြီးထဲထိုးပြီးတော့ဖြုတ်လာတာပဲဖြုတ်ပြီးတော့မှဒါပဲပြန်စားတာဟင်ဟင်းကောင်းမလာသေးဘူးဘာလဲအခုနားမလည်ဘူးကြည့်စားတဲ့အခါဟင်းကောင်းဘောဝမ်ခင်ရဆွေမျိုးမင်ရဟင်းကောင်းကြားဘူးတယ်မလားအခုတော့အဲ့ဒီလိုဒီစာလို့လည်းမရှိပါဘူးရဟန္တာရှင်မြတ်တို့ကစာလွန်နဲ့မတိုက်တာတိုက်ရှိဘူးလိုအပ်ချက်ဖြစ်စွာတွင်းထဲကနေခန္ဓာကိုယ်တမန်တမညီမြအောင်ဉာဏ်နဲ့နှီးပြီးနေတတ်တယ်ဆိုရင်ဘလို့အစာနဲ့စားရအင်းအားဖြစ်တာပဲစတွေးလေးမြူတာတော့ရှင်းဖြစ်တယ်ကြာတရားလို့အမြင်နဲ့နေနေညာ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 နေနေဆွဲဆွဲမြင်းမြင်းကလုတ်နေကြည့်ဟင်းကောင်းမလို့တော့သမင်းချံတုံးခဲကိုအဲ့ဒီမှာစားနေစားလည်းပဲအဲ့ဒါအင်အားဖြစ်နေတာပဲအဲ့တော့အစာကောင်းအကောင်းစားတာမဟုတ်ဘူးအစာကောင်းအကောင်းစားတာလားအစာကောင်းတာလားအစာကောင်းအဲ့တော့ကအဲ့ဒီခန္ဓာကသမသမညနေအချိတ္တဟောင်းရှာချိတ္တအဟောင်းဘာဆဆအရှင်ကြီးဘယ်ဟာဆဆအရှင်ရှာချိတ္တမှာမကောင်းလို့တော့ဝက်ပါဟင်းတွေးတော့လေမကောင်းချက်မှရေမကောင်းနေတယ်လူကြည့်မလားအချိတ္တတက်နေရင်ဘာကြည့်ကြည့်ကောင်းရလိုက်ဟောင်းကြည့်ဒီအရှင်မြတ်မှာတော့အရွယ်ကလည်းပဲဘယ်လောက်ရှိအောင်မလဲ40အောက်ပဲရှိသေးတယ်50အောက်အရွယ်ကအဲ့လောက်ပဲရှိနေတယ်50အောက်အရွယ်ဆိုတော့ဘဝမှာခံပါကိုဖုံချိုးတဲ့အရွယ်ဟောခွန်အားမလားပြိုက်ပြီးတော့မှကြီးထွားတဲ့အရွယ်တရားလောက်ရင်လည်းအင်းနဲ့အောက်နဲ့လှုပ်လို့ဖြစ်တဲ့အရွယ်အခုသူတရားလေးရထားပြီးပြီဖြစ်တဲ့အတွက်ခန္ဓာရဲ့လိုအပ်ချက်ကိုညှိယူလို့ရှာညာနဲ့ညှိယူနိုင်တဲ့ဆွမ်းအားရှင်ရှာချီတတ်ပြီးပြည့်စုံတယ်ပေါ့ပြည့်စုံရင်ဘာဆဆအရှင်ပြေတာပဲခုစားနေတာအရှင်ပြေနေတာစားရင်လည်းလွတ်လပ်တယ်မကြိုက်ဘူးကြိုက်တယ်လို့ရှိရလားဟဲ့ဘာမရှိတော့လို့လဲကြီးလေတာမရှိဘူးမကြိုက်ဘူးကြိုက်တယ်လို့ယွင်းချင်လို့မရှိတော့ကြီးလေတာထူတဲ့လူကတော့အကောင်းကြီးပဲယွေးစားယွေးတောင်းတနေရတာပဲဟုတ်လားမဟုတ်လားဘာမလုပ်ဘူးတရားကောင်းကောင်းမလုပ်ဘူးဒီကကောင်းကောင်းကြွေးတိုင်းအဲ့တဲ့ကောင်းကောင်းစားချင်အဲ့တဲ့ကောင်းကောင်းကြွေးတိုင်းအဲ့တဲ့ကောင်းကောင်းစားချင်အဲ့တဲ့ကူအဲ့တော့ကောင်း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 ဆိုတဲ့အစာကောင်းပဲလိုက်ရှာနေတာပဲအစာကောင်းမစားနိုင်လို့အစာကောင်းလိုက်ရှာဟုတ်လားခုကြတော့ကြည့်တရားသာခံပြီးမစားတဲ့အချိန်ကကြတော့ကဲသူ့အဖေကနဘေးဒါရဲ့ဘာလို့လို့အိမ်နောက်ဆုံးခံအိမ်ထဲပြန်လာရောဘောဘာလို့လို့ဒီလိုကြီးစားတာလေသူမှလွတ်လပ်တယ်သူဖေကကြီးကြပ်လွတ်လပ်တာကရထပါလားစားနေတာသူဖေကကြီးပြီးကြီးကြပ်တယ်ဟာငါသတ်ဒီလိုကြီးမှစားဖြစ်မှဖြစ်ရလေချင်းရင်ထုတ်မနာဖြစ်ရတယ်ထမင်းတို့ဟင်းတို့မုံတို့မှစားရလေချင်းဒီလိုပဲပေါ့သူသားပေါ့ချစ်တာပေါ့ချုံလဲချစ်တာလားချစ်တယ်ဆိုတာတခြားလားတနာလားဟိဒါရှိတော့ရှိတယ်ချစ်တော့သူရှိချင်တာကကောင်းကောင်းအခုကတော့မကောင်းနိုင်ရင်စားနေရဆိုသူ့မှာယဉ်ထုမလားငါသားရဲ့အဲ့မှာလာပြီးတော့မှအ
ไอ้เนี่ยลาบารอลาบารุลุถ้าทาบาลาบาเปล่าเลยงาโตมาไอ้ไม่ရှိหูရှိหูยะหังโกเปียยะหังสู่อ่ะไอ้ရှိเนี่ยမျိုးမှာမဟုတ်လားရှိရလားဘာကမဲတော့ကျုပ်မှာအိမ်ရှိဘူးပြတင်ငန်းဝီနေပြကျုပ်အိမ်ဆိုဘယ်မှာမရှိဘူးသူ့ဘေးอ่ะလွတ်လပ်သွားလားကျင့်ကြသွားပြန်လား ဟုတ်တယ်မဟုတ်ဒီလိုပြောရတဲ့ဆိုပြီးတော့ဒါနဲ့အဲ့ဒီမှာသူ့အဖေကနေပြီးတော့မဟုတ်ဘူးငါသာဘာဖြစ်ဖြစ်အိမ်ကလာပေါ့အိမ်မှာဒီလိုပဲလာပေါ့မြေအိမ်နောက်ရောက်ခဲ့ပြီးပါပြီအိမ်ရှိမှဆွန့်ရပါလေကတော့ဆွန့်လေးတော့မရခဲ့ပါဘူးညာဘူးပြီးကျင့်ကြတော့ပြန်နာတာနာတာ ကတော့ဆွန့်လေးတော့မရခဲ့ပါဘူးညာတဲ့ရလိုက်တဲ့စကလုံးတစ်ခုကတော့ဥပီးကတုံးရောက်လို့ပဲကြားလိုက်ရတာပဲပူပီးနာဖွာကျင့်ကြဦးဘုဒ္ဓရှင်ရဲ့ဖြစ်နေရန်တာရဲ့ဖြစ်မပွားဘူးလားကွာလားလေဒါနဲ့ဒီနေ့ကတော့တခါကြီးရွှန်းကိစ္စတော့အသူပဲပြောပြောအချိုးပဲဆိုဆိုဒါနဲ့ပဲကိစ္စပြီးသွား အဲ့တော့အရှင်ဘုရားမနေ့ကနေ့စသတိတော်အင်းဆန်းဆန်းကြွားဖရာပင်ပါစားကြွားမလိုက်ဒါမဲ့အဲ့ဒီမှာအရှင်မဟာရထအရှင်ရထဘာလကနေပြီးတော့အဲ့ဒီမုံသူကြီးကိုဖုတ်ပေးပြီးတော့မိကစီရဆိုတဲ့ကိုရပြမင်းရဲ့ဥယင်လေးကိုပြန်ကြွားပါပြန်ကြွားပြီးတော့ဥယင်ထဲမှာဘတူးမှမရှိဘူးတယောက်ထဲ အခင်းအမြည်ကြီးပါအခင်းကသိရခင်းပြီးတော့သိရပုံမှာမထိုင်ဘောကအမှုပါရှိမလဲသိပင်ပဲရှိမှာပေါ့အဲ့ဒီပုံမှာပဲနေအဲ့ဒီမှာပဲကျိန်းဆက်ပါမတို့တို့တွေရဲ့မျက်လုံးနဲ့ကြည့်ရင်တော့ညအိုက်တာကြောက်စရာကြီးပေါ့စိတ်ငြိမ်းတာမှာပြောမနေတဲ့ဘာသာမှမကြောက်စိတ်ငြိမ်းရင်ဘုဒ္ဓရှင်တို့ရဲ့သဘောအဟုကြောက်ပဲဗျဟုတ်လားမဟုတ်လား ရန်တာအရှင်မြတ်ကြီးတို့နေဒီစိတ်ငြိမ်တဲ့နေရာမှာနေရမှာပူပြီးလွတ်လာလွတ်လာမှုဒီစိတ်ငြိမ်တဲ့နေရာမှာပူပြီးတည်ဝါရတာပဲတူးတူကြီးကြတော့သူကိုကြတော့ဗာလဲဆိုရင်တယောက်ထဲနေရရင်မကြောက်ဘူးလားကြောက်တာလားဘာရှိလို့ကြောက်တာလဲရောစံပြောစံဘာရှိလို့ကြောက်တာလဲကိလေသာရှိလို့ဘာရှိလို့ကြောက်တာလဲကိလေသာရှိတဲ့သူကကြောက်တာပဲ ပါမန္တူတို့ကြောက်เสียခေါင်းနဲ့နေရာမှာတရားသိရှိတဲ့သူကပျော်ပျော်ကြီးနေတယ်ပါမန္တူတို့မနေရတဲ့အရာမှာတရားရှိသူတို့အသိဉာဏ်ရှိသူတို့ဟာလွတ်လပ်စွာနေတယ်တယောက်ထဲနေရာမှာပုံပြီးတော့လွတ်လပ်တာရှင်းလင်းငြိမ်းချမ်းလွတ်လပ်မှုရှင်းလင်းမှုငြိမ်းချမ်းမှုဆိုတာစိတ်ငြိမ်တဲ့အရာမှာနေရမှာ ချင်းနဲ့အရာရမှာပုံပြီးလွတ်လပ်ရှင်းနေငြိမ်းချမ်းအဲ့ဒီအရာသာမျိုးပိဋ္ဌာန်နဲ့ဝယ်လို့မရပါဘူးဗျာ။ရပါရဲ့လားဟဲ့။ပိဋ္ဌာန်နဲ့ဝယ်လို့မရဘူး။အဲ့ဒီအရာသာမျိုးအဲ့ဒါဘုဒ္ဓကနေပြီးတော့မှနာမည်ပေးထားတာကဝီဝေကဒုက္ခ။ပြောစမ်းရပါရဲ့နော်။ အတိညာရှိသူတို့ဟာအဲ့ဒီလိုနေရာမှာတယောက်ထဲပျော်ပျော်နေနေကိုယ်ဝါအရင်ချင်းဘလောက်ရှိသလဲဆိုတဲ့အခါတယောက်ထဲဘလောက်ပျော်နေနေကလေးအဲ့ဒီပုံမှန်မူတည်တာပဲဟုတ်လားအတိညာနဲ့အရှိန်နေနေနေရာမှာတယောက်ထဲနေနေတဲ့သူဟာလွတ်တော့ရရတာကိုခံစားသွားနိုင်ခွင့်ရှိတယ်အဲ့တော့ခုလွတ်လပ်လပ်ရှိအခင်းကမြေကြီးပေါ်မှာနေပေမဲ့လို့မြေကြီးလို့သူ့စိတ်ခံစားမှုရှိတော့ပါ မြေကြီးကချမ်းသာပေမဲ့တည့်ရွှေချော်လေးတွေဟာချမ်းသာပေမဲ့နူးညံ့တဲ့နှလုံးသားထဲမှာအတိညာပီတိပတ္တိနဲ့နေရအရှမ်းနူးညံ့နေတဲ့တိမ်မွေးနေတဲ့ဖဲမွေးရဂတိပါပေါ်စောတွေမွေးရနေတဲ့အစတပေါင်းမကားနဲ့နူးညံ့တိမ်မွေးတဲ့အရသာကိုခံစားနိုင်ခွင့်ရှိတယ်။ဘုရားတော်ကတနေ့တော့ကပတောင်ဘုံကြီးအကြောင်းရောက်လာအဲ့ဒီပတောင်ဘုံကြီးက
ရှိရှိတဲ့အတိတ်နေတာပဲအဲ့တော့ဒုလည်းပဲရှိတဲ့ရှိတဲ့အတိတ်ပဲပြောတာပဲတောင်ယူနေပတော်ပေါ့ဟိုတဲလေးတဲချပါလားဟိုတရားကြောင့်တော့သူဘာမှမပြောဖြစ်ပါဘူးကိုယ်လည်းဘာမှမပြောဖြစ်ပါဘူးဒါပေမဲ့လို့ဒီကတရားအမြဲတမ်းဟောနေတဲ့အခါသူလိုက်လိုက်ပြီးကက်ခတ်ကက်ခတ်ပြီးတဲ့အခါကျတော့တရားပြီးရင်သူသုံးသပ်တာသုံးသပ်ပြီးတော့ပြောလာတဲ့အခါမှာသူ့မှာတရားအတင်ရှိနေတယ်ဆိုတာခမန်းလို့ရပါဘူးရသွားတော့ဦးဇင်းကနိုင်တာပေါ့သူအတွင်းသူဘယ်လိုချင်းခဲ့သလဲဆိုတဲ့ဟောင်းနိုင်ချင်တာနိုင်ချင်နိုင်ချင်ဘယ်လိုထွက်လာသလဲတော်တယ်မှာသူ6မိနစ်နေခဲ့ခုတည်းတဲ့6မိနစ်သင်္ကန်းကိုသင်္ကန်းသုံးထည်တပိတ်တစ်လုံးပဲရှိတယ်ရွာလေးတရွာပဲရှိအဲ့ရွာဗုဒ္ဓဘာသာရွာမဟုတ်လီရှူရွာဆိုလားလီရှောမဟုတ်ဘူးလီရှူရှိသေးတယ်လီရှူနဲ့လီရှောနဲ့မတူသေးဘူးအဲ့တော့လီရှူရွာကြီးမှာဆုံးခံစားပြီးသူနေတာဘာမှမဟုတ်ရှိဘူးပထမတစ်နှစ်နှစ်နှစ်တုန်းကအဆင်မပြေသလိုနဲ့နောက်နှစ်နှစ်ကျော်တဲ့အခါသူပြောပြတာအရသာရှိတာနားထောင်ဘာလဲဆိုဟိုအခင်းအခင်းမရှိဘူးကြောက်ဖြာကြီးပေါ်မှာနေလဲပဲဟာမွေးရည်ပေါ်နေရတာထက်ကောင်းရဲ့ဆိုတဲ့ဓမ္မရဲ့စွာအားဘာစွာပါလဲကြောက်ဖြာကြီးပေါ်မှာအခင်းမပါဘူးဒီရင်ထိုင်နေတာပြင်းနေနှူးညံ့တဲ့စိတ်လွတ်မှတ်တဲ့ချိန်မှတ်တဲ့လွတ်လပ်မှုချိနှတ်မှုဟာဘာကိုဖြစ်စေသလဲဆိုတဲ့အခါအခင်းဦးတော်ညီကြီးအခင်းတော်မွေးရလို့ဖြစ်သွားတယ်ဟုတ်လားအတွင်းထဲကတက်သက်ပြီးရဆွမ်းအားပေါ့တရားမင်းရဲ့ပန္တုကံမလားမြတ်ကြောက်ပြတဲ့တော်ပါပဲဗျာအခုတော့သာသာလဆိုရင်အတွင်းထဲကလူညံ့သိမ်မွေးတယ်သိမ်ခေါ်လို့မရဘူးတကယ်ကြီးခုနိုင်တော့ထွက်ပြီးတော့ထွက်သွားလို့အင်္ဂါလိုက်ညိုတယ်ဝင်တော်တဲ့ကျင်းနေပေါ့ပါလို့ရှိတဲ့အတိုင်းတော့ပြောရမှာပေါ့ထွက်တာမထွက်တာသုခန္ဓာပေါ့ပြောရမှာတော့ဘုန်းကြီးခန္ဓာဟုတ်ဗျအဲ့တော့ရထပါလကနေပြီးတော့မှဒီမှာမြေကြီးပေါ်ကြီးမှာတိတ်ရချောင်းကြီးပေါ်မှာထိုင်နေပေမဲ့လို့ဘာနဲ့နေသလဲဆိုနိရောဓသမပ္ပရောကြည်အောင်ဟဲ့ပါလေနော်စိတ်စိတ်ကစားရုပ်တွေချုပ်ငြိမ်းပြီးတော့နိဗ္ဗာန်ကိုတို့တဲ့စိတ်နားလည်အောင်ပြောရတယ်ဗောနော်လူကဒီမှာချိန်ပေမဲ့စိတ်ပဲပို့ထားတာလဲနိဗ္ဗာန်နိဗ္ဗာန်ဆိုတာသံတိဒုက္ခသံတကငြိမ်သက်တာဒုက္ခကချမ်းသာငြိမ်သက်တဲ့ချမ်းသာချမ်းသာအတိတ်တည်နေတဲ့နေရာဖြစ်ချင်းပြည့်ချင်းမရောရှက်တဲ့နေရာလုံးဝလွတ်လပ်ရှင်းလင်းတဲ့နေရာမှာဉာဏ်နဲ့ရှင်းတယ်ဉာဏ်ကအဲ့ဒီထဲမှာနေတာနိုင်ပါဘို့ပို့လို့တဲ့စိတ်တလူပြောပုံနဲ့လေပြောစားဟင်မယ်နော်လူကဒီမှာထိုင်နေပေမဲ့စိတ်ဒီမှာရှိရလားတယ်ပို့ထားတာလဲဟာဘလောက်များလွတ်လပ်လိုက်မလဲဘလောက်များရှင်းလိုက်မလဲအာယုံကင်းပြီးတော့ဖြစ်ချင်းပြည့်ချင်းမရှိတဲ့နေရာတဏိဒုက္ခတန်တဆိုတာငြိမ်သက်တာဒုက္ခကချမ်းသာငြိမ်သက်ခြင်းရဲ့ချမ်းသာကြောင်ရင်မလားအလုံးအမရမချမ်းသာလွတ်လပ်တဲ့ရှင်းလင်းဟာအရှမ်းလွတ်လပ်သူ့ဘဝရဲ့ဒါပေမဲ့လို့မလွတ်လပ်တာကဒုက္ခခမဲတော့ဘာနဲ့နေလို့မလွတ်တာလားလဲမောဟနဲ့နှစ်ခါနေဆွမ်းစားကြွလိုက်ရင်တော့ဆွမ်းစားကြွလိုက်ရင်တော့ဒီကိုယ်တော်ကိုလူမထွက်ထွက်တဲ့နေနဲ့လုံးမှာပါလုံးမှာလူမထွက်ထွက်တယ်နီးဒီလူကြီးမုံသူတွေမုံသူတွေဖုံးပြီးပြီးနေနေရတယ်ဘွားငါမကြည့်ရဘူးပုံလေးမှပြောခြေတော်လုံးအိမ်တိန်ချောက်ပြီးတော့မှရွာယူကိုပေါ့ဆောက်တောင်းစားမယ်အသူဆုံးသည်ပုံဆုံးသည်ငါမကြည့်ရဘူးပုံလေးမှဒီလိုလုံးမှာရမယ်မထွက်ထွက်တယ်နီးနဲ့လုံးမှာအိမ်မှာစားလို့မကုန်တော့လို့မကုန်ငါသားတသက်မပြောနဲ့ဆယ်သက်စားမကုန်အခုဖြစ်နေရတဲ့နေတော့ဘာသာတရားမှသူနားမလဲတာဘူးဗျတို့သူတော်ကောင်းတို့လိုတရားနာတဲ့လေအချင်းလဲသူမှမရှိဘူးသူဒီဗုဒ္ဓဘာသာဟုတ်ရလားမဟုတ်တဲ့အတွက်ကြောင့်အဲ့ဒီမှာသူအနေနဲ့ဒီဘာသာတရားကိုလုံးဝသဘောမပေါက်
Tu sebab apa dah kan? Kau ni lemah, suai ni jual juga bawa sokong sana ni dah weni. Ayok, mesti sih tu. Tu emale di dalih dia mesti dia. Di dia mesti dia dalih sokong sana, sokong sana. Tu kulit tikai ni. Jadi ni dong ni dalih bong tu pun ni mau biang jodoh. Tapi di luar awak, luar male, cuci mari kau mana kan ni? Ma bang biang lain, Allah sombong tu jaga dia usahni, usaha. Tu jaga dia tenang ha, awak usah lewat sabalari. Sebab sebab usah biar mak, Allah sombong sih biasa tahu. Cuci mari, cuci mari. Nabi dia balik, puni masih ulat dia. Ku tidak ada pilulah, suri aku tak. Tulah meniak, sangkem, abu ma konsoli pukah. Mana kahne macam ni, macam ni ban ni kono, sensa. Tu ye tu ini, kiri lah tu ini tu. Diluai tu, diluai ni mampu. Kiri lah si ni le bokori ye, tu ini kah ni di. Tu tan bota dah utuh visi. Udah biasa orang buat cara yang kacau tu, tu lupa percaya cina, tu tahu tu lupa percaya cina. Atu masih wa usah sih dia, jisih wa usah amoi sekarang saja. Tu mah mayan yang awal sih dia, era ni jauh jauh bawa ini nazi cina. Tu ya ni lah gili dah ni lo di luar sih mabo. Ini dah ni, lawak masih jadi luar dia ni ha gili dah lomu mukanai di luar ni mabe no. Kan, mana, mana muda orang yang lari cinta jadah. Kini leday, mahu ilang ulu tema. Tugu ringan ni bi, jajan anak si mang pang di biro, si sen lupa biro. So ni leba ni le lupa tu. Kong kong insan ni, ngalap yang lari cinta. Karena malu ni, mereka ni, eri mika si ras le, uye ni utop. Taruh mau cengja bagi cuan buat ya. Ero sehatnya bala lewe erima. Tengam tapi ko baca tanya sa lwe. Lekarori ding biro. Pukongkak tapi lwe lwe biro. Indriya sa ne. Lidong kamya beji. Indriya sa ne. Kamero ga si tuzaka na. Ego pinya. Landai mantu ha kamera ni, dui. Ha, wenzabi dui jira boleh. Tu ha kamera, di ni tu, bahaya siapa? Bahaya siapa? Macam siapa ni ni tu? Mak jangan ono me, tu jangan. Tu dah lewe engu jangan lah ya. Biji ausari le tu ko agung lu ane me. Yang muka tu menye, menye ni engjang lah puwe, tiga, cuci cakap, benda tersudi, tetek gumun ni ni puwe tiga, tu tetek dah, tu ye dua ni ni, paluan bun ni lezu, upatan, dia cian hebat lor, kiri dah leka, aji kiri dah yuyum hok, upatan ni sesat. Upatan sura kamu upatan, dekju upatan, dila berdu upatan, atta wadu upatan. Ari ubatan lomu mukhan ayari adi soye, di adi ha senjere adi mau, senjere ni mau. Ayong apa kamagong dia soye, usah jisi pandemi ni senyu nyadagari, ku tangu tara. Ari boma kendo nitete ni, eraka kamu pada. Jadi apa ya? Kamu benar, kamu kong ayunya boh mama tua, hok tena. Eri tini usah cek, eri balas ni. Kamu patang, pawunjing, pawunjingan ni biro ma di ayung dia boh ma tamu tara, era ma hok tena, era ma kongena, era ma chickennya nu tamu tara de jalu dira. Kamu benar ya, luang muda de di ni macam apa? Tu dua ini dia cang biar biarlah, no? Siapa tu dia? Jo biar tu dah, no? Le biar.
Aida tu di not kuwa balai tu daitu badang. Piosan hei baya? Daitu badang so daiti ubadang. Daiti ka amye maa ubadang ha swellanda. Amye maa ko swellanda ta. Amye maa ko swellanda re chenga jato ji tu amye ka mamang. Yahan doro midi ma balai suye dore donde ma tabare niya da lulla de eri yada miudu makhanzanta de dwe chan loma du. มาดิปาเลซันตัวซีซั่นองค์สายยรณาสวยงวยองค์สายปิสิตันตมิเนี่ยไอ้ห่าชื่อมาลุโลขอเลยลุโซราอะเทนจาจาเนี่ยนบ้านลันลาลีตีลูนี่ในบ้ากว่าโซเรอเนถาตะชาลาเตชุปะดาลาให้อเมนสวยลันชาตันตระเนี่ยมาเลซีราไอ้ไดฉิบาเวตะนาเยไดฉิเปียวซันให้มั้ย ဘဝသံသရာကိုလွတ်ခွင့်မရအောင်ကိရိယာလက်ထက်ကလွတ်ခွင့်မရအောင်ဆိုတာဒီဥပါဒံတိဟူသောကျိုးနဲ့တုံတော်ခံထားတဲ့ဘဝဖြစ်တယ်။လူတိုင်းမှာဥပါဒံရှိနေသေးတယ်ကာလပတ်လုံးအာယုံပေါ်မှာခင်တွဲတယ်။ဥစ္စာပစ္စည်းသံသမီးရဲ့ပေါ်မှာအဟုတ်ခင်တယ်အဲ့ဒီပေါ်မှာခင်တွဲတယ်။အဲ့ဒီအဟုတ်ခင်လို့ခင်တွဲတာကသူအလေးချင်များခဲ့ပြီပါ။ အလေးချင်းပေရုံးဟောသူပုံပင်ပြီးပင်ပေါ်ဖို့ဖွားလက်ထက်ကလေးကဒါပဲတန်ဖို့ထားခဲ့တာဒါပဲစိတ်ထဲမှာအလေးချင်းများလာခဲ့ပြီဖြစ်တဲ့အတွက်ဒါပဲမြင်တယ်ဒါပဲမြင်ခဲ့တာများတယ်ဒါနဲ့ပဲထိတွေ့ခဲ့တာများတယ်ဒါကြောင့်ဒါဝဲဆွဲလန်းတယ်အဲ့ဒါဆွဲလန်းတာကတိလပတုပဒံပြောစမ်းပါလို့ အဲ့ဒီအပြင်အတ္တဝတ္တုပဒံငါအတွက်ငါဖို့အလုံးစုံငါရဲ့မိသားစုပေါင်းစားရဲ့အတွက်ဒါပဲသူမြင်တယ်အဲ့ဒီထက်သူပုံမမြင်တယ်သူအမြင်ဒီပေါင်ခထားတယ်အမြင်ခြံထဲမှာလောင်ထားတဲ့နွားလိုပါပဲဘုံတော့ပြောတာပါသူယုတ်ကြီးကိုသူပြောနေချင်းလို့တော့မလုပ်ပါနဲ့ဘုံတော့ပြောတာဥပါဒံဆိုတာပေါင်ခထားတဲ့အမြင်ပြောစမ်းရပါလို့ จริงๆเนี่ยอุปาทานရှိနေအမြင်ကိုကြည်ကြည်ချက်ချက်ပြီးမန္တရာနဲ့ရှင်ပြီးတော့ဘလို့မှမြင်နိုင်စရာအကြောင်းမရှိဘူးအတိတ်ပြစ်ဆုံးမှာအနာကဆိုတဲ့ကာလသုံးပါးရှိတဲ့အထက်မှာအတိတ်ကိုလည်းမမြင်နိုင်ဘူးအနာကလည်းမမြင်နိုင်ဘူးပြစ်ဆုံးမှာလက်ရှိအခြေအနေလေးလောက်ပဲမြင်တယ်အဲ့ဒီပြစ်ဆုံးမှာလည်းပဲအခြားရေးထက်မိသားစုပေါင်းစားရေးအတွက်ပဲမြင်တယ်အဲ့ဒါကအတ္တဝတုပဒံ အဲ့တော့အဲ့ဒီအရာနဲ့ရလို့မှုမိသားစုအတွက်ပဲပိုင်ပိုင်လို့မှုအဲ့ဒီအနေအခုသူသားရဟန္တာဖြစ်တယ်သူဘလို့မှသူမသိနိုင်တင်တယ်လားဟဲ့မသိနိုင်ဘူးမမြင်နိုင်ဘူးအဲ့တော့ရထပါလကသနာရဲသူ့အဖေတွေးကြည့်ပြီးသူ့အဖေဖြစ်နေတယ်ပေါ့ဒါပေမဲ့သူကပြောင်းပြန်ရထပါလကရထပါလောက်ဘုရားသနာနေတယ်ဒီလိုပဲအနေမတူရင် ว่าคนในเรามาสวยดีอยู่กูบอกสอดต้องซะเนี่ยง่าตาดีหลูผิดอ่ะเลยชินก็มันนาวล่ะอ่าทุกอเมนแล้วเว้ยสิดูผิดสิชินน่ะก็สะเด็งจะจะสิ่งยะยะเนี่ยสนิช้อนเนี่ยเอาเนี่ยลอกายแท้มาเปาะตะบงๆหมอไม่ทรงเป้กี่สิองค์ษาจะแท้มาเปาะสิชินน่ะโหเอตะหลุมมาดูหลูลุถินน่ะโหอย่ารัฐบาลเนี่ยญิสิเนี่ยจี้ไล่แต่ขาโอ้คิลิลาตะสุตะปุ ตองตะทวยจีเนี่ยชุบทวยไล่ตาปัทภาละอเมเนี่ยดูตาอภาชินหาตีตาชินลีสะเปิ่มแม้โลอเมญชินหาลงวะสั่นเจ็บมูเนี่ยยีอศีเนี่ยอนอกตองเนี่ยเหมี่ยวลงบาเลยลงวะป้องซะลงไม่ได้อเมญอเมญชินหากบาช้าละเฮ้ลูกอ่ะนี่ๆเลยต้วมไปแม้โลอเมญชินหาลงวะตะกบาช้าหนีตะโลเว้ ပြောင်းပြန်လိုက်နေနေချာအနေနဲ့တွေ့ရလားဟဲ့မတွေ့ရင်ပေါင်းစားလို့ရရဲ့လားမရဘူးဘယ်လို့မှမရနိုင်ဘူးဘယ်လို့မှမတူဘူးဟိုကကိလေသာ၁၀ပါး၁၀ပါးသလုံးရှိတယ်ဘုရားဘာသာမဟုတ်တော့တရား၄တောင်မနာပူတဲ့အတွက်ကြောင့်နေနေလေးမှကိလေသာမပေါင်းအင်းဒီအာပြီပါဝါရီဆွမ်းရည်တွေတိကရီတွေအပြည့်သူ့ဖေမှာပါပြည့်နေတာလဲ กิเลสอภิกิเลสอภิอสวยจิเนี่ยบ่เนี่ยจะไปบ่รู้อสวยลั่นจิงาปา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 งาเนี่ยตัฏฐะบาลาเนาะทุกข์เพิ่นก็ไม่มีสิ่งสิได้ยกรู้เว้ยเนี่ย
Bapak ni dah le. ใส่ใส่ดีสิจะได้ยกดีผิดผิดนี่แหละเปลี่ยนนี่แหละตะบงตะบวะนี่แหละอบมากินนี่ตานี่แหละเฉินเลยล้วงหมู่นี่หนีฮะอะตะนาเนี่ยกินนี่ล่ะอาชามตะนาบ่กวนหรอกตุ่มเนี่ยลงเนี่ยจี้จ๋าดอมมาโหรถถับลาหมออูตุ่มเนี่ยลงเนี่ยจี้เพียะเลยไม่ดีเตียะเลยไม่ดีตางาเลยไม่ดีบ่มีญาณดีซาบ่เวดีตอบ่เวดีไอ้หลุบงาไอ้หลุสุดะอาการจะรอตริษันตาตาชื่อเนี่ยดีบ่เนี่ยฮะอะตะนาบ่เอาล่ะ เอลุโซเรอาจารย์เราถ้าบาลาไตตมะทําไมแม่เพียงดีนี่တော့ငါอาจารย์อ้อมเนี่ยတော့แม่มีละตุไตไตไว้ๆတော့อิญญะหลุเปลี่ยนเตยတော့มั้ยเปียวอีนาแลเปลี่ยนเปลี่ยนถ้าบาลาแลเบ้มันจิอีนาเปลี่ยนเปลี่ยนไปတော့ไอ้นี่มาบาโลแลไอ้กอซอยขึ้นน่ะไอ้นี่ชื่อมากะละไทนี่ชื่อเลยสุบาโลกะละไทบ่มาไอ้ตรียะยะไท ไทเนี่ยคาจัดတော့โอ้ช่วยมาอีช่อๆเลยตนักคาริไล่นี่ถั่วลาจาอลาส่งกินท่ามาบ่อลาเปลี่ยนสัญญาปะเปลี่ยนท่าท่าแล้วมาเปล่าตองจัดๆนั่นน่ะซาซาปะปะเลยโหซาสิเนี่ยปีนบินลาจารัฐบาลน่ะกะยุบไม่ใส่ใส่กันล่ะ ตุ้ยใส่แท้มาบายะหลุบมาหมูชีเลยล่ะใช่ครับป่าไม่ชีดอลุแลใช่ครับนี่ล่ะไม่ชีเนี่ยเต็มหมูไม่ชีดอกเนี่ยเต็มหมูไม่ชีดอกป่าไม่ชินได้ชินน่ะตะกองลงสุยไปสุถ้าสุถ้ารัฐบาลก็บลูมีนก็เลยใส่สิแต่ได้ยกไว้เนี่ยน่ะเว้ยป่าไม่มีน่ะเลยใช่ครับอะเปียนไม่จีบหรอกอดวินได้ไปจีบ ดีโลเพียงเช่นโหสาท่านเนี่ยตุตันนามกิเลสตาริบลอกล้วมมุนี่แหละฉะฉันติเลยพระธรรมละอภุสาวุจี้พี่တော့มากิเลสตาเนี่ยอฉุบ้าฉะฉันติคํามันลงตินี่แหละไอ้กูยะหันตาสอท้วยผ่องอีตินี่นะบ่จี้อ๋อกิเลสตาไนเสร็จท่านเนี่ยดิมีตาสุอีบาล่ะตนาดาโหก็อ๋ออมุยาญุญุเนี่ยบาญะเนาะทุกเมบ่งได้มาอีอ่ะนี่ถั่วล่ะ ตุนานาชื่อได้หยอดได้ครับโหดีกอซอขึ้นได้ฮะครับปุญนาจีก็ตะเผ่กุนไนมาจีก็ตะเผ่พี่တော့มาตาเอที่มาบาลุโลติงก้องผู้พี่တော့ရှင်ရှင်เยเยเปิ่นๆบ่มาส่งขันษาเนี่ยล่ะแลปุญนาจีอ่ะที่มา ที่มาพี่ชื่อองค์ษาดิอภิมาพี่ส่งสิบาดิกระเดกระดาเนี่ยชื่อชื่อเนี่ยปิชื่อเนี่ยสวยมากตะเต็นตะเต็นหลอกสิบาดแท้ๆมันจีอ่ะบ่ษาแท้တော့ไปบ่มะเลยเอ้าช่างขึ้นท่าบ่จีไปတော့มาถ้าดิอะหมายสิเนี่ยถ้างาป้าเตี่ยวแท้สิเนี่ยงาป้าไม่ต้องบดุต้องบ่เลยงาป้าไม่ใส่บดุใส่บ่เลยหลุถั่วน่ะซ้ํามาไอ้มันนี่ ดูทั่วพี่တော့ไอ้ญาณล่ะซ้ํามาบดุอ่ะပြောเนี่ยสกาตังแหละกิเลสากะเปาะตองสกาตังปาสกาตังแหละปากิเลสาแหละโลภะกิเลสาโลภะกิเลสาสุดาติโลละไม่ติโลละไม่ติรู้สู้ยินตะชาละโมหะอวิชชาละอวิชชาสุดะโมหะบาโมไม่ติดาแหละขันธาไม่ติดา ยุคนั้นขันธ์ตาบลูชื่อเลยสุดาตะแต่ลงขันธ์ตาเนี่ยอดุดุเนแก่ตาปุญญาจิตะเฉ็ดออกมาเปลี่ยนไม่เห็นแค่ผู้มาครับมายุคดีโลชื่อเลยงัดนั้นดีโลชื่อเลยงัดใส่ดีโลขึ้นนี่เลยสีตะไตดีโลขึ้นเลยใส่บลูขึ้นเลยตะค้ามาแกไม่คําดีถ้าถ้าปัญญาปรมะตะค้ามาไม่จําดาหะไตฐิตามาไตฐิตะค้ามาไม่จําไม่จําผู้เนี่ยเนออจิโหหล่วยบ่มะล่ะเฮ้ เออกิเลสาถุเวียนถุเวียนคู่อตันถั่วเนี่ยล่ะงาบาอบัตถบาลาတော့ตีขันปีหน้าท่องไปชาบาดาใบแม้ตูหน้าแท้หมวนบ่ดีปิสิเลเตบ่ฮู้ได้บ่งาบาเอบูบวาปีปิงปองบ่แท้ๆถ้ากะอมีเนี่ยอภิเมงคลาสอนไถ่ยะเนี่ยนี่มายะเนี่ยดีซีเวชื่อเด้อภูพกะบลาะ
မိဘနှစ်ပါးဘက်ကရရှိတဲ့ဒီစီဥစ္စာဆိုရင်ကတိဘုံဘလောက်တန်တဲ့ဟာရှိသေးတယ်။မပါ။ဘာနဲ့မြည်ဆွဲတာလဲ။ဒီစီနဲ့မြည်ဆွဲ။ဘာနဲ့မြည်ဆွဲတာလဲ။ဒီစီနဲ့မြည်ဆွဲ။ဒါပေမဲ့လက်ထပါလကဒုစိတ်ထဲမှာဘာမှမရှိဘူး။နောက်ဆုံးဘလို့ပြောလာလဲ။တကကြီးဦးစင်အမလည်းပြောဥစဉ်မှန်နေပြောအကယ်၍မြဖြစ်နိုင်မယ်ဆိုရင်ဒီပစ္စည်းတွေအလုံးလဲပေါ်မှာတင်ပြီးခင်ကမြစ်ထဲပြစ်ထန်ဖို့ခေါ့ပဲတဲ့သောပြစ်ထဲမှာလဲဒီနဘလာပြစ်ပါတော့တမူးသားတွေလားအရှင်ဒီတော့လေအဲ့တော့သူအနေနဲ့ကြည့်ဒါကြောင့်မလို့ဒီဘုံမှာဆွဲလန်းနေတယ်ဆွဲလန်းနေတယ်အတွက်ကြောင့်ဘာလို့လဲဒါဒီပစ္စည်းကိုထိုင်ရသိမ်းရချောင်းချရခယူစိုက်ရတခိုးမခိုးအောင်ထိုင်ရမိမလောင်အောင်ဆောင်းရှောင်းရတခိုးခိုးသလိုမိလောင်ဝိုင်းလေတောကပရိဒေဝဒုက္ခဒေါမနတဥပါယတဝမ်းနဲ့ပလဲနဲ့အရှုံးရှုံးနေချင်းချောင်းချမှုလေမကင်းတောင်းတမှုလဲမကင်းကျဆိုင်ပဲနော်နဘေးကပုံလေးမှကြီးရဲ့ချွေးမှနှစ်ယောက်ကအလားဆုံးပြင်ပြီးမျက်လုံးကလေးကလေးနဲ့ကြည့်နေကြတာဘလူမြတ်ဆက်လန်းဆက်သွားအောင်မလဲမရှာဘူးဒီမွန်တော်တော့ဒီတခါရအောင်တင်ကောင်းမဆွဲချွေရဆွဲချွေရတခြားလာကြည့်လေသာလားဟဲ့အဲ့ဒီမှာကြည့်လွတ်နတ်မှုနဲ့ကျင့်ကြံမှုနှစ်ခုတည်းစัจ ጀ ဖက်ပฏิပက္ခနဲ့ဒီလိုဖြစ်နေတဲ့အနေအထားထဲမှာရတ္ထပါဠိကတော့လွတ်နတ်မှုနဲ့ပဲနေဘာနဲ့ပဲနေတာလဲဘာနဲ့နေတာလဲဉာဏ်နဲ့ညာကဘာကိုသိနေတာလဲခန္ဓာကိုသိညာကခန္ဓာသိနေတယ်ဆိုရင်ကိလေသာကိုမြင်ကိလေသာရောကတ်လို့ရမှာလားမရပါဘူးငကူကလေးကကိလေသာရောရှိရလားမရှိဘူးဆိုမရှင်းလားရှင်းတာလားမလွတ်လောက်လားလွတ်လောက်တာလားဒါဆိုရင်တုတ်သူတော်ကောင်းအပေါင်းတို့သည်လည်းပဲလွတ်လပ်ခြင်းရဲ့ပါရှင်းလောက်ကိလေသာဖယ်ရှင်းပါကိလေသာလဲဆိုမောဟကိလေသာမောဟကိလေသာရဲ့အစမှာဘာထက်ထားမှာလဲဉာဏ်ထက်ပါဘာထက်ထားမှာလဲဉာဏ်ဉာဏ်ဉာဏ်ဆိုတာအဲ့ဒီမှာဘာဉာဏ်လဲလို့ဆိုရင်ဘဝနာမယဉာဏ်ပြောသားရပါလား why you must see that ဘဝနာမယဉာဏ်နဲ့နှလုံးသားထဲမှာထက်ထားရင်ကိလေသာတွေဝင်ခွင့်မရှိပါဘူးအဲ့ဒါဆိုရင်မလွတ်လောက်လားလွတ်လောက်လားဘာလို့လွတ်လပ်တာလဲစွန့်နေတဲ့စွာရှိလို့လွတ်တာကိလေသာရဲ့နေရာမှာဉာဏ်ထင်ရင်ကိလေသာကိုစွန့်ပြီးသားဖြစ်ပါလေ။ဘာလို့စွန့်ပြီးသားဖြစ်တာလဲ။ဒါဆိုရင်စွန့်လို့နေမှာလွတ်လပ်တယ်။အပိုင်လေးမနှက်ခံကြမှာမျောဖို့ဗျာ။ကဲဒီနေ့ကျတော့ဒီလောက်တင်အဲ့ဒါဆိုရင်ခန္ဓာကဘာသစ္စာ။တိရာကဘာသစ္စာ။တေရာကဘာသစ္စာ။နောင်ခန္ဓာမလာတာကဘာသစ္စာဒီကဲသူသစ္စာ၄ချက်တွင်နဲ့ထက်တိမှာတာလင်းတန္တရာဘုအတွင်းကလုတ်ကင်းမှာဖြစ်တဲ့အတွေ့ဘဝတန္တရာတလျှောက်လုံးကနေပြီးတော့မိမိတို့ရဲ့ဘဝကိုချင့်ချက်ပွားအောင်နှောင်ဖွဲ့တုတ်ချီထားတတ်တဲ့ကိလေသာတရားဆိုးတို့ရဲ့လက်ထဲကနေလုံမြောက်သွားစေဖို့အဋ္ဌဉာဏ်နဲ့လုတ်အောင်လုံးနေရဲ့အတွက်တတိထဝိရိယစိတ်ပြီးတော့ထက်ထက်တန်တန်တက်တက်ကြွကြွနိုးနိုးကြကြအာဘာတရားစိတ်ပါလက်ပါဆွဲဆွဲမြဲမြဲကျင့်ကြံကြိုးစားပွားများအထုတ်နေကြပါစေကုန်သတည်းကဲထုံးစံတင်ပြန်ဒီလိုဒီခန္ဓာကိုဖယားရှင်အနန္တူတမဲလက်ဆုကြဘုံတော်၆ဆုံးဘုံတော်ဘုရားသူနဲ့ပြည့်စုံတော်မူသောရှင်တော်မြတ်ဖယားဖယားတပည့်တော်ဤ
ယုတ်နာနှစ်ပါးခန္ဓာ၅ပါးကိုဆရာအလုံးဘွားများအထုတ်နေစဉ်ကာလအတွင်း၌ရှင်တော်မြတ်ဖရာအာအနန္တရမဤရှင်တော်မြတ်ဖရာသည်ဖရာတပည့်တော်ကိုသနာဆောင်လျှောက်ချီးမြှောက်တော်အားဖြင့်ဖရာတပည့်တော်နှင့်သင်လျော်လျော့ပကောင်းမြတ်သောသမထံတရားကိုပေးသနာတော်မူပါရှင်သူမြတ်ဖရာသာသုသာသုကဲတင်လင်းခွေတင်လင်းခွေရဲ့ချက်မှာပဲဖက်လက်လေးဖြန့်ချင်းညာဖက်လက်လေးတင်းကားလေးချောင်းချောင်းထားကောင်းလေးတဲ့ထားမြက်လွာလေးအသာရမိတ်ပြီးတော့မှမိမိတို့နှလုံးသွင်းနေကြတဲ့မလေးထွက်လေကိုနှလုံးသွင်းပြီးတော့ရှုပွားအားထုတ်ကြအောင်ဆူချမ်းယခုရောက်လာတို့သူငါသနာကိုစိတ်မြဲပါစေဥပယံပေးခင်းစင်ဝေးနှိမ့်အိတ်ကြပါစေဤကြောင်းတွင်မှာနတ်များစွာသနာကိုစိတ်မြဲပါစေဥပယံပေခင်းစင်ဝေးနှိမ့်အိတ်ကြပါစေမိဘနှဖျားညစရာချမ်းသာကိုယ်စိတ်မြဲပါစေဥပယံပေခင်းစင်ဝေးနှိမ့်အိတ်ကြပါစေပစ္စည်းလေးချကာယကကာယကသံသာကိုယ်စိတ်မြဲပါစေသံသာကိုယ်စိတ်မြဲပါစေဥပယံပေဥပယံပေခင်းစင်ဝေးခင်းစင်ဝေးနှိမ့်အိတ်ကြပါစေနှိမ့်အိတ်ကြပါစေတို့အိမ်တွင်မှာတို့အိမ်တွင်မှာမြတ်တတဝါမြတ်တတဝါသံသာကိုယ်စိတ်မြဲပါစေသံသာကိုယ်စိတ်မြဲပါစေတို့ရွာတွင်မှာတို့ရတွင်မှာတို့ရတွင်မှာမြတ်တတဝါမြတ်တတဝါသံသာကိုယ်စိတ်မြဲပါစေသံသာကိုယ်စိတ်မြဲပါစေတို့မြို့တွင်မှာတို့မြို့တွင်မှာမြတ်တတဝါမြတ်တတဝါသံသာကိုယ်စိတ်မြဲပါစေသံသာကိုယ်စိတ်မြဲပါစေတို့နယ်တွင်မှာတို့နယ်တွင်မှာမြတ်တတဝါမြတ်တတဝါသံသာကိုယ်စိတ်မြဲပါစေသံသာကိုယ်စိတ်မြဲပါစေတို့ပြည်တွင်မှာတို့ပြည်တွင်မှာမြတ်တတဝါမြတ်တတဝါသံသာကိုယ်စိတ်မြဲပါစေသံသာကိုယ်စိတ်မြဲပါစေတဏှာလုံးမှာတဏှာလုံးမှာမြတ်တတဝါမြတ်တတဝါသံသာကိုယ်စိတ်မြဲပါစေသံသာကိုယ်စိတ်မြဲပါစေတကဘာလုံးမှာတကဘာလုံးမှာမြတ်တတဝါမြတ်တတဝါသံသာကိုယ်စိတ်မြဲပါစေသံသာကိုယ်စိတ်မြဲပါစေသုံးဆောင်များစွာသတ္တဝါသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေဥပယံပေဥပယံပေခင်းစင်ဝေးခင်းစင်ဝေးနှိမ့်အိတ်ကြပါစေနှိမ့်အိတ်ကြပါစေ
ကောင်းကျိုးလူရာဆန္ဒကျေးဝါကြပါစေ။ယနေ့ယခုပြုပြုသမျှသောဒီကောင်းမှုကုသိုလ်ဤအဖို့ပါကကိုဤနေရာဤဌာန၌စောင့်ရှောက်လည်းရှိကြကုန်သောအမာဒီဝနတ်မြတ်နတ်ကောင်းနတ်ဘောင်းတို့နင်းဤပါဆရာညာတကာမစပြု၍ဘုရားနေမျက်နာဘုရားရှင်မျက်နာဘုရားရှင်မျက်နာမရှိရှိသမျှသိသိသမျှကြားကြားသမျှသောသဗ္ဗေသတ္တာအတော်ပေါင်းတို့နည်း31ဘုံကျင်လေကြကုန်သောဝိနေယဒုက္ခိတဒုက္ခိတလူနာဓမ္မသတ္တဝါပေါင်းတို့ကိုကျွန်ုပ်တို့သည်အမြကုသိုလ်ပေးဝေပါ၏ကျွန်ုပ်တို့နှင့်သတ္တုထမြအမြရကြ၍ကိုယ်စိတ်နှဖျားဈာမချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြယူတော်မူကြပါဘုံတော်သာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါဘုံတော်သာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါဘုံတော်သာ